ယနေ့သာသနာတော်နှစ်2550ပြည့်နှစ်ကောဇာတက်ကလေး1368ခုနှစ်တစောင်းမုံလဇန်10ရက်ခရစ်နှစ်2006ခုနှစ်အောက်တိုဘာလ30ရက်တနင်္လာနေ့မှာစကိုင်းတောင်ယူမြတ်ဆက်ကြကြောင်းတိုက်တို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုများပြုကြတယ်ကုသိုလ်ရှင်များနဲ့ကုသိုလ်လုပ်ငန်းများကစကိုင်းမြို့ညောင်ကုန်းကျမ်းမှာနေထိုင်ကြတယ်ဒါရက်ကဂျဟန်ဒါရက်ကဥလာဝေရဟန်းဒါရိကာမတော်တန်းတန်းမိသားစုတို့ကလာရောက်ပြီးတော့ပြုကြတယ်အကြောင်းခံတာကရဟန္တာဓမ္မကြီးဒေါ်တန်တန်ရဲ့အသက်80ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကြောင်းတိုက်တန်ဃာတော်180ခန်းတို့အားအာယုံကာမမုံဟင်းကာဆွမ်းများဆက်ကပ်လူတန်းကြခြင်းနေ့လယ်ကာမလည်းပဲမွန်မြတ်သောခဲဝဲဘောဇင်များဆက်ကပ်လူတန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုပင်ဖိတ်ထားတဲ့ဧပြိတ္တမြာနဲ့ဆရာလေးတို့အားလည်းပဲတရားကြည့်ဝေးကြွေးမွေးလှူဒန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုဓမ္မပူဇာဖြင့်လည်းနဝကမ္မ3000ကျပ်လှူဒန်းခြင်းလိုက်ပါလာကြတဲ့ဓမ္မမိတ်ဆွေများကလည်းပဲကောင်းမှုပြုဖက်ကောင်းမှုပြုဖို့အနေနဲ့ဓမ္မပူဇာဖြင့်လည်းဝိုင်းဝန်းပြီးတော့လှူဒန်းကြတာကဒေါ်မင်က2000ကျပ်ဥညွန့်အောင်ဒေါ်တန်းညွန့်မိသားစုက2000ကျပ်ဒေါ်စိန်တင်မိသားစုက2000ကျပ်ကိုဝင်းလွင်မတန်တန်အေးတို့က5000ကျပ်ဥစိန်ဝင်းဒေါ်ပြုံးတို့က1000ကျပ်ကိုမြင့်မရီဝင်းမိသားစုက5000ကျပ်ဆိုပြီးတော့ဝိုင်းဝန်းပြီးတော့ကုသိုလ်ကောင်းမှုပြုပတ်အဖြစ်နဲ့ပါဝင်ကြတယ်အဲ့တော့ယနေ့အကြောင်းပြုတာကရဟန္တာကမာကြီးဆွမ်းတရားမကြီးဒေါ်တန်တန်ရဲ့80ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့ယနေ့တန်ဃာတော်ရှင်မြတ်များအဆုံးကပ်ခြင်းလူတွေကိုကြွေးမွေးခြင်းရည်မှန်းထားတဲ့အတိုင်းဓမ္မပူဇာများကိုလှူဒန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုတွေကိုပြုကြရတယ်။အဲ့တော့မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့လှုပ်တဲ့ကုသိုလ်ပွဲမှာဘုန်းကြီးကလည်းပဲမင်္ဂလာနဲ့ဆက်တဲ့တရားကိုပဲဟောပေးပါမယ်တရားနာမယ်ကိုတော့မင်္ဂလာရှိပါစေလို့ဒီလိုပဲခေါင်းစဉ်မှတ်ထားပေါ့အဲ့တော့လူတိုင်းလူတိုင်းဟာမင်္ဂလာကိုအလိုရှိကြပါတယ်မင်္ဂလာတရားကိုလူသားတိုင်းတန်ဖိုးထားကြတယ်ပေါ့ဒါကြောင့်မို့မိမိတို့ရဲ့အိမ်ဒီမှာလည်းပဲမင်္ဂလာရှိပါစေဆိုတဲ့ဆိုင်းပုဒ်လေးတွေချိတ်ထားတာတွေ့ကြပါတယ်ဈေးဆိုင်ဒီမှာလည်းပဲမင်္ဂလာရှိပါစေဆိုတာရှိတယ်ပေါ့เจ้าနေမာတွေပါလဲပဲဆရာနဲ့တပည့်ဆရာဆရာမတွေနဲ့တပည့်တွေနှုတ်ခွန်းဆက်တဲ့အခါတွေပါဒီမှာမင်္ဂလာပါဆက်ပြီးချင်းပြောဆိုကြတယ်နောက်ဆုံးမှာမြန်မာလူမျိုးမဟုတ်တဲ့နိုင်ငံခြားသားတွေတောင်မှဗမာစကားစတင်ပြီဆိုလို့ရှိရင်မင်္ဂလာပါဆိုတဲ့နှုတ်ခွန်းဆက်ကလေးကိုမျက်မျက်နှုံနှုံတွေ့ဆုံလို့ရှိရင်နှုတ်ဆက်လေးရှိတယ်ပေါ့ဒါရီယာဘာကိုပြနေတာလဲဆိုတော့မင်္ဂလာတရားတော်ကိုမျက်နှိုးတယ်ဆိုတဲ့အထိတ်မှတ်ကိုပြနေတာပါဒါကြောင့်မို့ဖိဆာတွေဘာတွေရိုက်တဲ့ခါမှလည်းပဲရှင်ပြုအလှတော်မင်္ဂလာဆိုပြီးတော့မင်္ဂလာလေးတွေထည့်တယ်မိမိတို့အိမ်တော်ရတလူတဘာဝကြတာတော့မှလက်ထက်မင်္ဂလာဆွန်ကတ်တဲ့ခါမှဆွန်ကတ်မင်္ဂလာမွေးနေ့မှာမွေးနေ့မင်္ဂလာစသည်ဖြင့်မင်္ဂလာစကားလုံးကိုကထိန်အလူမင်္ဂလာစသည်ဖြင့်ယခုရာသီမှာလည်းပဲကထိန်နေခင်းနေကြတော့ဒီမင်္ဂလာဆိုတဲ့စကားကိုတွင်တွင်ကြည်ကြည်မြန်မာစကားလုံးအနေနဲ့သုံးဆွဲနေကြတယ်ဒါပေမဲ့လို့တဲ့ဖျားရှင်ညွန်ကြတယ်ညွန်ကြတော်မူတဲ့မင်္ဂလာဆိုတာကအဓိပ္ပာယ်ကတစ်မျိုးဖြစ်ပါတယ်လူတွေယူဆနေတဲ့မင်္ဂလာဆိုတာကတစ်မျိုးတစ်ပုံဖြစ်ပါတယ်လူတွေယူဆတဲ့မင်္ဂလာကတော့မင်္ဂလာအစ်စ်ဖြစ်ခြင်းလည်းပဲဖြစ်နေတတ်တယ်။ဒါမှမဟုတ်လည်းပဲသူတို့ရဲ့ထင်မြင်ယူဆချက်နဲ့မင်္ဂလာလို့စိတ်ထဲကထင်နေတာပဲဖြစ်ပြီးတော့တကယ်မင်္ဂလာမဟုတ်တာတွေလည်းပဲဖြစ်တတ်ပါတယ်။ဒါကြောင့်မို့ယနေ့ဒကမာကြီးဒေါ်တန်းတန်းရဲ့မွေးနေ့မင်္ဂလာမှာဘုန်းကြီးဟာမင်္ဂလာရှိပါစေဆိုတဲ့ကောင်းစီနဲ့မင်္ဂလာအစ်စ်လူတွေထင်နေတဲ့မင်္ဂလာအတုကိုခွဲခွဲခြားခြားသိနိုင်မှုအတွက်မင်္ဂလာရှိပါစေဆိုတဲ့တရားကိုပဲဟောကြားပေးမယ်ပေါ့
ဒီမင်္ဂလာနဲ့ဆက်ပြီးတော့ယခုချိန်မှာလည်းပဲအယူဆမျိုးမျိုးရှိတယ်လို့ပဲဖရာရှင်လက်ထက်ဖရာရှင်မပွင့်ပေါ်ခင်ကတည်းကဒီမင်္ဂလာနဲ့ဆက်ပြီးတော့အယူဆတွေဟာငြင်းကြခုံကြနေအမျိုးမျိုးရှိခဲ့ပါတယ်မင်္ဂလာဆိုတာဘာလဲဆိုတဲ့မေးခွန်းနဲ့ပတ်သက်လို့ဖရာရှင်မပွင့်ခင်ဖရာရှင်လက်ထက်မှာလည်းပဲပြဿနာတွေဖြစ်ခဲ့ပြီးတော့မြတ်စွာဘုရားပွင့်တော်မူတဲ့အခါမှာနှစ်သားတစ်ယောက်ကမေးလျှောက်တဲ့အတွက်ယသဗျာကမင်္ဂလာဆိုတာဓာရီပဲဆိုပြီးတော့တရုတ်ထုတ်ပြီးတော့ဟောကြားခဲ့တယ်။ဒီမင်္ဂလာတုံးဆိုတဲ့ပါဠိတော်ကိုခုတ်တကပါထတုတ်တန်ပါဠိတော်မှာယသဗျာကဟောကြားပြီးတယ်။ဓာရီကပဲတန်ခါရင်နာတင်မထေရီကတန်ခါရင်နာတင်ခဲ့လို့ဘုန်းကြီးတို့ကရှေးဆရာတော်တွေကပရိကြီးဆက်တဲ့တုတ်ထဲမှာမင်္ဂလာတုံးဆိုပြီးတော့နံပါတ်1အနေနဲ့စီစဉ်ထားတယ်ပေါ့။တိတ်ပြီးတော့ကောင်းမြတ်လို့ဒီလိုစီစဉ်ထားတာပါ။ဒါကြောင့်မို့မင်္ဂလာဆိုတာအစ်စ်ဆိုတာဘယ်လိုဟာကိုခေါ်တယ်လဲ။တချို့မင်္ဂလာတွေကလူတွေကတော့မင်္ဂလာလို့ပြောနေကြတယ်ဒါပေမဲ့လို့မင်္ဂလာအစ်စ်ဟုတ်ပါရဲ့လားလို့ကိုယ့်ကိုယ်ကိုပြန်ပြီးတော့စစ်ဆေးရမယ်တရားနာယူတယ်ဆိုတာဘာနဲ့တူတယ်လဲဆိုတော့မိမိတို့အိပ်ရာထားလို့ရှိရင်အိမ်မှာကိုယ့်ရဲ့ရုပ်အသွင်အပြည့်ရှိမရှိမှန်ကြည့်တယ်လို့သဘောထားရပါတယ်မှန်ကြည့်လို့ရှိရင်ကိုယ့်ရဲ့ရုပ်အသွင်မှာအပြည့်နာစားရှိရင်ပြုပြင်ရတယ်လို့ပဲတရားနာယူတဲ့အခါမှာတရားတော်နဲ့ဘုရားရှင်ဟောကြားတဲ့အဆုံးအမနဲ့ကိုယ့်ရဲ့ပြုမှုနေထိုင်တဲ့အပြုအမူတွေအပြောဆိုတွေစိတ်နေစိတ်ထားတွေနဲ့ကိုက်မကိုက်ချင့်ချိန်ရပါတယ်တရားဆိုတဲ့မှန်ကိုကြည့်ပြီးတော့ကိုယ့်ရဲ့စိတ်ကိုမှားနေပြုပြင်မယ်မှန်နေလို့ရှိရင်ဆက်လက်ကျင့်သုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့တရားနာယူမှတစ်ချိန်ကုန်ရာကျိုးငွေကုန်ရာကျိုးနဲ့ပါတယ်ဒါကြောင့်မို့အလုံးစုံစူးစိုက်ပြီးတော့နားထောင်ပါအဲ့တော့မင်္ဂလာတရားနဲ့ဆက်ပြီးတော့မြတ်စွာဘုရားမပွင့်ခင်ကလေးကဘလို့ပြဿနာတွေဖြစ်ခဲ့ကြသလဲဆိုတော့ဘုန်းကြီးတို့ဇဗုဒိတ်မြတ်စွာဘုရားပွင့်တော်မူတဲ့ကျွန်းမှာဟိုးရှိရှိတုန်းကလေးကမြို့တကားတွေဘာတွေမှာမန်တက်ကြီးတွေထိုးပြီးတော့ခေါင်းစည်းတစ်ခုခုနာမည်တက်ပြီးတော့ဝိုင်းဝန်းပြီးတော့ဆွေးနွေးလေးရှိတယ်ပေါ့အကြောင်းအရာတစ်ခုကိုတယောက်ကနေပြီးတော့တင်ပြလိုက်တယ်ဒီအကြောင်းအရာကိုဒီလူကဒီလိုထင်မြင်ချက်ရှိတယ်ဟိုလူကဟိုလိုထင်မြင်ချက်ရှိတယ် ਨੇ ဝိုင်းဝန်းပြီးတော့အဖြေရှာပြီးတော့ဆွေးနွေးကြတယ်ဒါလည်းပဲမင်္ဂလာတရားပါပဲအသိဉာဏ်လေးတိုးကြတယ်မသိသေးတာသိရတယ်သိပြီးသားကိုပို့ပြီးတော့ဆုံးဖြတ်ချက်ခိုင်ခိုင်မာမာချနိုင်တဲ့အတွက်ဒါလည်းပဲအင်မတန်ကောင်းမြတ်ပါတယ်ဒီလိုပဲတဏီတော်ကမှအဲ့ဒီမျိုးတကားပေါ်မှာမန်တက်ကြီးတွေထိုးပြီးတော့ဒီခေါင်းစည်းတစ်ခုခုတင်ပြီးတော့ဆွေးနွေးတဲ့အခါမှာသူတို့ဟာအနည်းဆုံး၄လလောက်တော့ကြာတတ်တယ်၄လလောက်ကြာမှဒီခေါင်းစည်းကပြီးဆုံးတတ်တယ်ညနေပိုင်းချိန်သို့မဟုတ်အားတဲ့ချိန်ဒီမှာဝိုင်းဝန်းပြီးတော့ဆွေးနွေးကြတယ်ပေါ့ဒီတခါမှာလည်းပဲသူတို့ဟာမင်္ဂလာဆိုတာဘာလဲဆိုပြီးတော့လူတယောက်ကနေပြီးတော့အဖွဲ့စည်းတစ်ခုကနေပြီးတော့ပေါ့ဒီခေါင်းစည်းနဲ့တင်လိုက်တယ်ပေါ့ဒီကောင်းကြီးကိုတင်တဲ့အခါမှာစီဝေးကြတဲ့လူပုဂ္ဂိုလ်တွေလူကြီးတွေရောအလုံးကဝိုင်းဝန်းပြီးတော့မင်္ဂလာဆိုတာဘာလဲဆိုတာဝိုင်းဝန်းပြီးတော့ပြောဆိုကြဆွေးနွေးကြတယ်အဲ့တော့နံပါတ်1အုပ်စုကဘလို့တင်ပြတယ်လို့ဆိုတော့မင်္ဂလာဆိုတာတဲ့ဒိဋ္ဌမင်္ဂလိကအယူရှိတဲ့ပုဂ္ဂိုလ်တွေကမနဲ့အိယာကထလိုက်လို့ရှိရင်အစင်းလှလှပပကြက်တည်ရှိတဲ့အစင်းလေးမြင်လိုက်ရတာမင်္ဂလာပဲတဲ့သူတို့ကကြည့်ရတာတိတ်ပြီးတော့သဘောကျပုံရပါတယ်ခုခေတ်မှာတီဗီဇလန်းဆွဲတယ်လို့လည်းဖြစ်မှာပေါ့မြင်ရတာကိုပဲမင်္ဂလာလို့သူတို့ကယူရှိကြတယ်ဥပမာအဖြစ်မနဲ့အိယာကထလိုက်တယ်အင်မတန်မှကြက်တည်ရှိတဲ့မိုးဆွေငှက်ကလေးတွေလိုမျိုးလိုမြင်လိုက်ရလို့ရှိရင်ဒါမင်္ဂလာပဲကိုင်ကြိုက်နေတတ်တဲ့ဆင်တော်တို့ဆင်တို့မြင်းတို့အင်မတန်မှဆင်ရတနာမြင်းရတနာတို့ကြက်တည်ရှိတဲ့ရှင်ပြူတော်ယရနာတို့ဒါတွေကိုမြင်လိုက်ရလို့ရှိရင်ဒါမင်္ဂလာပဲလို့တချို့ကယူဆကြတယ်။ဘုန်းကြီးတို့လည်းပဲဗမာလူမျိုးတွေလည်းပဲရှိတာပါပဲ။တချို့ဆိုလို့ရှိရင်ဇီးကွက်ယုတ်ကလေးတွေထားတယ်။ဇီးကွက်ယုတ်ကလေးကိုမြင်လိုက်လို့ရှိရင်ဒါမင်္ဂလာပဲလို့ဗမာတွေကယူဆကြတယ်လို့ပဲ။ဒါကြောင့်မို့ဒီတချို့ယူဆရှိတဲ့ပုံကိုယ်ရဲ့အဲ့ရကမျက်လုံးနှလုံးဖွင့်လိုက်တာနဲ့ကြက်တည်ရှိပြီးတော့လှပတင့်တယ်တဲ့။ကျက်တည်ရှိတဲ့အစင်းလေးကိုမြင်လိုက်ရရင်အဲ့ဒီနေ့တနေ့အတွက်မင်္ဂလာတွေပြည့်စုံတော့တာပဲတဲ့ကောင်းကျိုးတွေရတော့တာပဲဆိုပြီးတော့သူတို့ရဲ့ယူဆကိုတင်ပြတယ်နောက်တစ်ခွေ့ရလည်းပဲအဲ့ဒီယူဆကိုပယ်တယ်မြင်တာမင်္ဂလာမဟုတ်ပါဘူးတဲ့ကြားရတာမှမင်္ဂလာပါဒါတော့ခုခေတ်မှာလည်းတခြင်းစွဲနေတဲ့ပုံကူမျိုးလိုနေမှာပေါ့အ
အဲ့တော့ကြားလိုက်ရတဲ့အိယာကထတဲ့မျက်လုံးတော်မဖွင့်ရသေးဘူးမင်္ဂလာရှိပါစေအောင်ပါစေကြီးပွားပါစေစသည်ဖြင့်အတိတ်နမိတ်ကောင်းတဲ့အတန်လေးကြားလိုက်ရတာမင်္ဂလာတဲ့မြင်ရတာမင်္ဂလာမဟုတ်ပါဘူးတဲ့မျက်စိမပွင့်ခင်နားလေးနဲ့ကြားလိုက်ရတာမှတကယ်ကိုပဲမင်္ဂလာရှိတာပါဆိုပြီးတော့သုတမင်္ဂလိကအယူရှိတဲ့ကြားတာကိုမင်္ဂလာလို့အယူရှိတဲ့ပုံကိုယ်တွေကဒီလိုပြန်ပြီးတော့ခြေပကြပြန်အဲ့တော့သူတို့ကကြားတာကိုသိတဲ့ဘောကြတော့ကြားတာအိယာကမထသေးဘူးအိယာကလေးမှရှိသေးတယ်မျက်လုံးမဖွင့်သေးဘူးကောင်းမြတ်တဲ့ကျက်ပြည့်ရှိတဲ့အတန်လေးကြားလိုက်ရတာမင်္ဂလာပဲလို့မြင်ရတာမင်္ဂလာမဟုတ်ပါဘူးလို့သူတို့ကထပြီးတော့ကန့်ကွက်တယ်သူတို့ကကြားတာကိုသဘောကျတဲ့ပုံကိုယ်အုပ်စုတွေပေါ့အဲ့တော့တစ်ဖက်ကလည်းပဲမြင်တာမင်္ဂလာတစ်ဖက်ကလည်းပဲကျက်ပြည့်ရှိတဲ့အတန်လေးကြားလိုက်ရတာမင်္ဂလာနောက်တော့အုပ်စုကထပ်ပြောတယ်မဟုတ်သေးဘူးတဲ့မုဒ္ဒမင်္ဂလိကရှိတဲ့ပုံကိုယ်ရဲ့မုဒ္ဒဆိုတာမနေ့အရာထလိုက်လို့ရှိရင်အင်မတန်မှတင်းပြန့်မှွေးကြိုင်နေတဲ့ပန်းနံလေးတွေဗာလေးတွေမှွေးလိုက်ရတာဒါမင်္ဂလာပဲတဲ့အနံလေးနှာခေါင်းထဲမှာဆွဲပြီးတော့တင်းသွားလို့ရှိရင်မင်္ဂလာရှိတာပဲဒါမှမဟုတ်ရင်လည်းပဲကိုကြိုက်တဲ့အစာတောက်လေးအရာထစားလိုက်ရတာမင်္ဂလာတဲ့အစာတောက်ကြိုက်တဲ့ပုဂ္ဂိုလ်ကလည်းဒီလိုပြောပြန်တယ်တချို့ကြတော့လည်းပဲမဟုတ်ဘူးတဲ့ကျက်တည်မင်္ဂလာရှိတဲ့အုတ်ထုတ်ကလေးတွေဆောင်းရတာမနဲ့လင်းလာလို့ရှိရင်ကျက်တည်ရှိတဲ့မင်္ဂလာဝတ်စုံလေးတွေဝတ်ရတာမင်္ဂလာပဲဆိုပြီးတော့အဲ့တတိယအုပ်စုကအနံလေးတွေအရာသာလေးတွေအတွေးထိပ်လေးတွေကောင်းကောင်းလေးတွေနံမိပြီသို့မဟုတ်ကောင်းကောင်းလေးတွေစားရတာကောင်းကောင်းလေးတွေတွေးထိပ်ရတာမင်္ဂလာပဲဆိုပြီးတော့မုဒ္ဒမင်္ဂလာဒါ ਉਹ ပဲမင်္ဂလာလို့ယူရှိတဲ့ပုံကူရဲ့ငင်းညပြန်တယ်အဲ့တော့အုပ်စု၃အုပ်စု꿰တယ်နံပါတ်၁ကကြားတာမင်္ဂလာနံပါတ်၂အုပ်စုကကောင်းကောင်းလေးတွေကြက်သေးရှိတဲ့အတန်လေးတွေကြားရတာမင်္ဂလာနံပါတ်3အုပ်စုကကောင်းတဲ့အနံလေးတွေကောင်းတဲ့အစာတောက်လေးတွေကောင်းတဲ့တွေးထိပ်အဝတ်စုံလေးတွေကိုတွေးထိပ်ခံစားရတာမင်္ဂလာဆိုပြီးတော့လူတွေဟာ3အုပ်စု꿰သွားတယ်ခါတိုင်းကမှဆိုလို့ချင်းခေါင်းစည်းတစ်ခုတင်ပြီးတော့ဆွေးနွေးလို့ချင်းလေးလကြာလို့ပြီးတယ်ပေါ့ဒါပေမဲ့လို့ဒီတကမင်္ဂလာတရားနဲ့ဆက်ပြီးတော့ထင်မြင်ချက်တွေရ꿰နေတယ်တယောက်နဲ့တယောက်ညှိလို့မရဘူးမြင်တဲ့ပုံကိုယ်တွေကလည်းပဲမြင်တာမင်္ဂလာဆိုပြီးတော့တင်းခံနေတယ်။ကြားတဲ့ပုံကိုယ်တွေကလည်းပဲကြားတာမှမင်္ဂလာစစ်ပဲ။အတွေ့အထိတို့အနံ့တို့အရသာစားတာကြိုက်တဲ့ပုံကိုယ်တွေကလည်းပဲဒါတွေမှမင်္ဂလာပဲဆိုပြီးတော့အယူတွေတင်းနေတော့လေးလကြားလည်းမပြီးတစ်နှစ်ကြားလည်းမပြီးကြာသွားတယ်ပေါ့။အဲ့တော့ဘလောက်ထိကြာသွားတယ်လဲဆိုရင်12နှစ်ကြာသွားတယ်တဲ့။ယံမင်္ဂလံဒွါရတာဟိစိန်တရိန်တုတရေဝကာဒုဋ္ဌနံနာရီကိသန္တိအထတိန်တင်္စမင်္ဂလံဒေတိတံဒေဝာဒေဝိနသဗ္ဗပါပဝိနာတနံသဗ္ဗလောကာဟိတထာယမင်္ဂလံတံဗနာမဟိဒါရီဝကာနဲ့နဲ့တကွာဖြစ်သောလူပုဂ္ဂိုလ်တို့သည်ဒွါရတဟိ12နှစ်တို့တိုင်အောင်ယံမင်္ဂလံအကျင့်မင်္ဂလာတရားတို့ကိုစိန်တရိန်သူကြံစည်ခဲ့ကြကုန်ပြီသောတာနံချမ်းသာခြင်းအကြောင်းကောင်းမြတ်သောတံမင်္ဂလံထိုမင်္ဂလာအစ်စ်ကိုနာဒီကိသန္တိမသိနိုင်ကြလေကုန်တဲ့ဒီလိုပဲညင်းခုန်လိုက်တာ12နှစ်ထိရောက်သွားတယ်လေးလနဲ့ပြီးနေကြစီဝေဝေကြီးတကူက12နှစ်ကြာတဲ့ဒီမပြီးဘူးတဲ့အဲ့တော့လူတွေညင်းခုန်ကြတော့ဘာဖြစ်လဲဆိုလူတွေမှာစောင့်နေတဲ့နေတရားလည်းပဲကိုရတာမမြင်ရတာသူတို့လည်းပဲအယူဆတွေကကွဲကုန်ကြတယ်မြေပေါ်မှာနေတဲ့ဘုံမစိုးနဲ့တည်းအဲ့ဒီဟာနေတဆင့်အာကတစိုးကောင်းကင်မှာနေတဲ့နဲ့တည်းအဲ့ဒီဟာတဆင့်နဲ့ပြီ6ထက်လို့ခေါ်တဲ့ဇတုမဟာတဲ့တာဝရိနာယာမတုတိတာနေမနာတတိပရဏိမိတဝတဝတိဆိုတဲ့နဲ့ပြီ6ထက်ကနဲ့တည်းကလည်းပဲအယူအဆတွေငင်းခုန်ကြတော့တာသူတို့ကလည်းပဲလူဝတ်သေးပြီးတော့ဖြစ်တဲ့ပုံကိုယ်တွေဆိုတော့နဲ့တည်းဆိုတော့သူတို့လည်းပဲအမှန်တရားမဆုံးဖြတ်နိုင်ငင်းခုန်ကြတော့တာပဲအဲ့တော့ညင်းခုံရင်ညင်းခုံရင်နဲ့ဘယ်ဘုံထိရောက်သွားလဲဆိုတော့ဘုန်းကြီးတို့ရူပပြန်မာတဲ့အမြင့်ဆုံးဖြစ်တဲ့အကနိဌဘုံထိမင်္ဂလာအုပ်စုတွေအယူအဆတွေ၃မျိုး꿰တယ်ဒီထဲမှာအရိယာပုဂ္ဂိုလ်ကတော့မပါပါဘူးအရိယာဖြစ်သွားလို့ရှိရင်လောဘဒေါသမောဟဖြစ်ရင်မင်္ဂလာမရှိဘူးကောင်းတဲ့စိတ်ဖြစ်ရင်မင်္ဂလာရှိတယ်လို့ယုံကြည်တဲ့အခါမှာဘာသန်းကြကြဘာမြင်ရမြင်ရကိုယ့်ရဲ့နှလုံးသွင်းပေါ်မှာမူတည်တယ်ဆိုပြီးတော့အရိယာပုဂ္ဂိုလ်တွေကတော့ဓာရီကိုယုံကြည်ချက်မရှိပါဘူးကောင်းတာလုပ်ရင်မင်္ဂလာဖြစ်တယ်မကောင်းတာလုပ်ရင်အမင်္ဂလာဖြစ်တယ်ဆိုတော့သူတို့ကတော့ဒီလိုဆွဲဆွဲမြဲမြဲယုံကြည်ပြီးသားဖြစ်တယ်ခု꿰နေတဲ့လူတွေနဲ့တည်းဗျံပါတွေဆိုတော့ပုထုဇဉ်တွေပုထုဇဉ်တော့ဥမ္မတကောဆိုတဲ့အတိုင်းပုထုဇဉ်ဆိုတာဒ
တရားမှန်နေဘူးမသိရတဲ့အတွက်အယူဆတွေရဲ့ရင်းရင်နေပေါ့ဘာနဲ့တူတယ်လဲဆိုတော့ဖွဲပုံကြီးမှာစိုက်နေထားတဲ့တင်ငုံနဲ့တူတာပဲဖွဲပုံကြီးစိုက်ထားတဲ့တင်ငုံဟာဘယ်တော့မှတည်တည်ငြိမ်ငြိမ်မရှိဘူးလှုပ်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 ဖြစ်တာပဲလူတွေကလည်းပဲဟိုနာမည်ကြီးဟိုလိုက်ဒီနာမည်ကြီးဒီလိုက်နေကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ဉာဏ်မရှိတော့ခုလည်းပဲမင်္ဂလာဆိုတာပါဆိုတာသူတို့မှတွေးကြခေါ်ကြငြင်းကြတဲ့နတ်ပြန်မာရီတိ12နှစ်ကြာအောင်မပြီးနိုင်ဘူးတဲ့12နှစ်ကြာသွားတော့ဒီမင်္ဂလာတရားကြီးကပြီးပြတ်သွားပြီလားဆိုတော့မပြီးဘူးနောက်ဆုံးမှတာဝရိနာနတ်ပြည်မှာနေတဲ့နတ်တွေကစီဝေးကြတယ်အမောင်တို့တဲ့တရားမင်းဆိုတာငါတို့တဲ့ဘုံကံလည်းပဲကြီးမားတယ်စတုမာတဲ့နတ်တာဝရိနာဆိုတဲ့နတ်ပြည်နှစ်ထပ်ကိုလည်းပဲအစိုးရတယ်အဲ့တော့တရားမင်းဟာငါတို့တဲ့ဘုံကံလည်းပဲကြီးတယ်ပညာဉာဏ်လည်းပဲကြီးတယ်အာနုဘောလည်းပဲကြီးတယ်ငါတို့တရားမင်းစီသွားပြီးတော့မင်္ဂလာဆိုတာဘာလဲဆိုတာအဆုံးပြတ်ခံယူကြစို့ဆိုပြီးတော့အဲ့ဒီအုပ်စုသုံးစုကွဲနေတဲ့တာဝရိနာနတ်တွေကတရားမင်းစီသွားကြတာတရားမင်းစီသွားတော့တရားမင်းကိုမေးတယ်အရှင်တရားမင်းကျွန်ုပ်တို့တော့ဒီလိုဒီလိုပဲမင်္ဂလာအယူဆနဲ့ပတ်သက်လို့ကွဲပြားနေပါတယ်အဲ့ဒီအကြောင်းအရာတွေကိုရှင်တရားမင်းဖြေရှင်းပေးပါလို့တရားမင်းကိုလျှောက်တော့တရားမင်းကဒီမင်္ဂလာပြဿနာဘယ်မှာစဖြစ်တာလဲလို့မေးတော့ဒီလိုပဲဘသူကပြောတာဘသူကပြောတာနဲ့စုံစမ်းလိုက်တဲ့အခါမှာလူပြည်မှာစဖြစ်တယ်ဆိုတာသိသွားတယ်လူပြည်မှာစပြီးတော့မင်္ဂလာတရားတွေဖြစ်ပေါ်လာတယ်ဆိုတော့တရားမင်းကဆက်မေးတယ်မြတ်စွာဘုရားကတော့ဘယ်မှာပွင့်တာလဲဆိုတော့ရှင်တရားမင်းနဲ့လူပြည်မှာပဲပွင့်တာပါအဲ့ဒီလိုဆိုလို့ရှိရင်မင်္ဂလာတရားကိုအကျွမ်းမဲ့သိတော်မူတဲ့မြတ်စွာဘုရားကိုသင်တို့မေးပြီးပြီလားလို့တရားမင်းကမေးလိုက်တော့မမေးရသေးပါဘူးတဲ့မြတ်စွာဘုရားကိုမမေးရသေးပါဘူးရှင်တရားမင်းနဲ့အဲ့တော့တရားမင်းကပြောတယ်အမောင်နဲ့သားနဲ့သမီးတို့တဲ့သင်တို့ဟာဥပမာပြောရလို့ရှိရင်အလင်းရောင်ကိုလိုရှိတဲ့ပုဂ္ဂိုလ်တယောက်ဟာမိဘုံကြီးကိုကြော်ပြီးတော့ပိုးစုံကျူးထံမှာလိုက်ပြီးတော့အလင်းရောင်ရှာတယ်လို့ဖြစ်နေပြီတဲ့ကိုယ်လိုချင်တာကအလင်းရောင်အလင်းတက်ဒါပေမဲ့လို့အလင်းတက်ရှိတဲ့မိဘုံကြီးစီမှာတော့အလင်းတက်မရှာဘဲနဲ့ပိုးစုံကျူးလေးစီသွားပြီးတော့အလင်းရောင်တွေမှွေနှောက်ရှာပွေတယ်လို့ဖြစ်နေပြီတဲ့ခုလည်းပဲမြတ်စွာဘုရားဆိုတာအာလုံသိတယ်အာလုံတော့မသိတာမရှိဘူးပေါ့အဲ့တော့အာလုံသိတယ်မင်္ဂလာတရားကိုကျွမ်းမဲ့သိတယ်မြတ်စွာဘုရားကိုကြော်ပြီးတော့ငါစီလာမေးတယ်ဆိုတာသင်တို့ကမိဘုံကြီးကြော်ပြီးတော့ပိုးစုံကျူးကိုထံမှာအလင်းရောင်ရှာတယ်လို့ဖြစ်နေပြီတဲ့ကဲကောင်းပြီဒီလိုဆိုလို့ရှိရင်မြတ်စွာဘုရားထံသွားပြီးတော့မင်္ဂလာပြဿနာမေးကြစို့အဲ့ဒီလိုပြောပြီးတော့တရားမင်းကနတ်သားတယောက်ကိုအမိအပြင်းမတင်ကြတဲ့နတ်သားတယောက်ကိုပြဿနာမင်္ဂလာမေးပုံနဲ့သင်ပေးလိုက်တယ်သင်ပေးပြီးတော့ကိုယ်တိုင်လည်းပဲလိုက်တယ်နတ်ပြန်မာတွေသိကျင်တဲ့နတ်တွေဘာတွေလည်းပဲတရားမင်းဥဆောင်ပြီးတော့မြတ်စွာဘုရားရှိတဲ့ဇေတဝန်เจ้าကိုဆင်းလာကြတယ်အယောင်လင်းနေကိုယောင်ကိုဝါရီတောက်ပပြီးတော့အချိန်အချင်းဘယ်ချိန်လောက်တော့ဆိုတော့ဘုန်းကြီးတို့ည10နာရီကနေပြီးတော့နှစ်ချက်အတွင်းလောက်မှာနှက်ပြန်ပါလေလာလေးရှိပါလေမြတ်စွာဘုရားရဲ့ကိစ္စတွေထဲမှာမြတ်စွာဘုရားတဏိတာတဏိတာမှာကိစ္စ၅မျိုးလုံးလေးရှိတယ်ပေါ့ပြုလုပ်တော်မူလေးရှိတယ်နံပါတ်၁ကပုရိပတ္တကိစ္စမနေ့6နာရီလောက်ကနေပြီးတော့နေ့12နာရီဆွမ်းစားချိန်အတွင်းမှာပြုလုပ်ပွဲကိစ္စဒါလည်းပဲကြွထိုက်တဲ့ပုဂ္ဂိုလ်တွေကိုကြည့်ဆုံးခံကြွတရားဟောတရားပြဒါမျိုးလုပ်တာဒါကိုဆွမ်းမစားမိအချိန်အတွင်းပြုလုပ်တဲ့ကိစ္စကိုပုရိပတ္တကိစ္စတဲ့ဒါမြတ်စွာဘုရားနေ့စဉ်ပြုလုပ်တော်မူတဲ့ကိစ္စအကြောင်းတူးမရှိဘူးဆိုရင်ဒီလိုပဲမြတ်စွာဘုရားဆောင်ရွက်ပါတယ်နောက်ပိစ္ဆာပတ္တကိစ္စဆိုတာနေ့လယ်12နာရီကနေပြီးတော့ညနေ6နာရီအတွင်းလောက်ဆွမ်းစားပြီးချိန်ကနေညနေပိုင်းထိဆောင်ရွက်တဲ့ကိစ္စကိုပိစ္ဆာပတ္တကိစ္စတဲ့ဒါတော့မြတ်စွာဘုရားကနာကုတိဝင်တော်မူကဏ္ဍယံဒုံလဘတရား၅ပါးကိုယဟန်ဒီဟောယဟန်ဒီကလည်းပြည့်တနာမေခဏညောင်းညာမှုကိုဖြေတယ်ပေါ့နောက်ပြီးတော့ညနေမှာတရားနာလာတဲ့လူတွေကိုတရားဟောတယ်ပေါ့ဒီလိုနဲ့မြတ်စွာဘုရားညနေ6နာရီလောက်ရောက်တယ်ဒါဟုပစ္စာပတ္တကိစ္စတဲ့ဆွမ်းစားပြီးချိန်မှာညာဥမရောက်ခင်မှာပြုပွဲကိစ္စလို့ခေါ်ပါတယ်နောက်ညကြတော့အပိုင်း၃ပိုင်းပိုင်းလိုက်ပါတယ်နံပါတ်၁ကပုရိမယာမကိစ္စတဲ့ညင်ဥယံကိစ္စတဲ့မြတ်စွာဘုရားညင်ဥယံကိစ္စမှာတချို့လူတွေအိတ်တယ်လို့မြတ်စွာဘုရားကျိန်းတော်မမူသေးပါဘူးညနေ6နာရီကနေပြီးတော့10နာရီလောက်ကြီးဘာလုပ်တယ်လဲဆိုတော့ဘုရားရှင်ဟာခန္ဓာကိုယ်အငွေ့ရဖို့ရာအတွက်ရေသုံးသက်တော်မူတယ်ရေချိုးတော်မူတယ်ပေါ့
ရေချိုးပြီးတဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်ဟာကန္နာကုတိရှိခင်းထားတဲ့နေရာမှာသွားပြီးတော့ထိုင်တော်မူပြီးတော့ဖလတ်သမပတ်ဝင်စားတယ်။အဲ့ဒီအချိန်မှာယဟန်နေရာသူ့ကြောင်းကနေသူ့အချိုးချိုးထွက်လာပြီးတော့မြတ်စွာဘုရားထံလူတွေလည်းပဲပြန်သွားတဲ့ချိန်ဆိုတော့မြတ်စွာဘုရားထံပြဿနာမေးကြတယ်။မသိတာလေးတွေရှိရင်မေးကြတယ်။မြတ်စွာဘုရားတပည့်တော်ကိုယ်တော်တရားပေးပါဆိုပြီးတော့မြတ်စွာဘုရားကသင်လျော်တဲ့ကမ္မထံတွေပေးတယ်။တချို့ယဟန်နေရာလည်းပဲတရားဟောတော်မူပါဘုရားဆိုတော့တခါတည်းရန်မြတ်စွာဘုရားတရားဟောတယ်ဒီလိုနဲ့6နာရီကနေပြီးတော့ည10နာရီတွင်းမှာမြတ်စွာဘုရားရေသုံးသက်ရေချိုးတော်မူခဏတက်ပြုတ်ဖလားသမဘက်ဝင်စားပြီးတော့ကြွားရောက်လာတဲ့ယဟန်တွေကိုတရားဟောတယ်ပြတနာတွေဖြေပေးတယ်ကမ္မထံတွေနှီးပေးတယ်ဒီလိုနဲ့10နာရီထိရောက်သွားတယ်ဒါကိုပုရိပတ်ဒါကိုပုရိမယာမကိစ္စတဲ့ညင်ဦးယံကိစ္စလို့ခေါ်ပါတယ်နောက်10နာရီထိုးကနေပြီးတော့မနက်နှစ်ချက်ထိမြတ်စွာဘုရားမေတိမယံမကိစ္စသကောင်းယံကိစ္စလို့ဒီလိုခေါ်ပါတယ်အဲ့တော့သကောင်းယံကိစ္စည10နာရီကနေပြီးတော့မနက်နှစ်ချက်ထိုးကြည့်မြတ်စွာဘုရားကျိမ့်ပြီလားဆိုတော့တမေးမှမကျိမ့်ဆက်ရသေးပါဘူးမြတ်စွာဘုရားဟာလူသားတွေထဲမှာအင်မတန်မှအလုတ်လုတ်ပါတယ်အလုတ်လုတ်တွေပဲအားလုံးရဲ့နှိုင်းမဲ့ဂျေဇူးရှင်ဆိုပြီးတော့ဂျေဇူးတရားတွေကြီးမားခဲ့တယ်ပေါ့အဲ့တော့10နာရီကနေပြီးတော့မနက်နှစ်ချက်တွင်မြတ်ရရှင်ကိုတော်မြတ်ဘာလုတ်တယ်လဲဆိုတော့ယဟန်နေလည်းပဲကမ္မထံယူပြီးတော့10နာရီလောက်ကြာပြန်သွားတဲ့ချိန်မှာနတ်ပြန်မာတွေကလူသူကင်းရှင်းတဲ့ချိန်မှာလာရောက်ပြီးတော့ပြဒနာတွေမေးကြသူတို့သိရင်နာတွေရှောက်ထားကြမြတ်စွာဘုရားကတရားတွေဟောကြတန်ရုပ်ပါဠိတော်မှာဆိုရင်ဘုန်းကြီးတို့တက္ကတန်ရုပ်ဒေဝတာတန်ရုပ်စသည်ဖြင့်နတ်ပြန်မာတွေမေးတာတွေကိုဖြေခဲ့ကြတယ်ခုမင်္ဂလာတုပ်လည်းပဲဒီတိုင်းပဲည10နာရီကနေနှစ်ချက်တွင်းလောက်မှာတရားမင်းကဥဆောင်ပြီးတော့မင်္ဂလာတရားလာမေးကြတယ်အဲ့ဒီအချိန်တွင်းမှာနတ်ပြန်မာတွေကိုပဲသီးသန့်ဟောတယ်ပေါ့ခုလည်းပဲတရားမင်းဥဆောင်တဲ့နတ်တရားလာပြီးတော့ပြတနာမင်းမနဲ့ဟာဇေတဝန်ကျောင်းထဲမှာရောက်လာပြီးတော့မြတ်စွာဘုရားကိုထီချင်းကြီး၅ပါးနဲ့ရှစ်ခိုးသေးသေးချာချာကိုရှစ်ခိုးပြီးမှမတ်တက်လေးရပ်ပြီးတော့ဘဟုရေဝါမနုဿာစမင်္ဂလာနိအစိန်တယုံအာကင်္ဂမာနာတုဌာနံဗျူဟိမင်္ဂလာမုဒ္ဒမံဆိုပြီးမင်္ဂလာတရားကိုရှောက်ထားတာအဲ့ဒါကမေဇိမယံမကိစ္စနေပြန်မာရီကတည်ကျင်းနာမေမြတ်စွာဘုရားကပြန်ဖြေးလက်ဒီလိုနဲ့10နာရီကနေမနေ့နှစ်ချက်ထိုးလောက်ထိရောက်သွားပါတယ်ဒါကိုမေဇိမယံမကိစ္စတန်းကောင်ယံကိစ္စလို့ဒီလိုပြောလို့ရတယ်ဒါမြတ်စွာဘုရားနေ့စဉ်နေပါဆောင်ရွက်တဲ့ကိစ္စပါနောက်ဆုံးပစ္စည်းမယံမကိစ္စဆိုတာဘာလဲဆိုတော့နှစ်ချက်ထိုးကနေပြီးတော့မနေ့6နာရီလောက်ထိဆောင်ရွက်တဲ့ကိစ္စမိုးတောက်ယံကိစ္စလို့ဒီလိုပြောရပါတယ်မိုးရောက်ယံကိစ္စကြဘုရားရှင်ဘာလို့တလဲဆိုတော့နှစ်ချက်ထိုးလောက်ကြတော့နှက်ပြန်မာတွေလည်းပဲမရှိတော့ဘူးပြန်သွားကြတယ်အဲ့တော့နှစ်ချက်ထိုးကနေပြီးတော့3နာရီမိနစ်20လောက်ထိအချိန်အပြည့်10နာရီမိနစ်20လောက်မြတ်စွာဘုရားခန္ဓာကိုယ်တွေကလူသားဖြစ်တဲ့အခါမှာညောင်းညံမှုရှိတော့နေမှာတရားဟောရတရားပြရနဲ့လောက်ရတာညောင်းညံမှုရှိတော့ဈဉ်ချံကြွတော်မူတယ်တဲ့မကျိန်းဆက်သေးပါဘူးအဲ့တော့နှစ်ချက်ထိုးကနေပြီးတော့3နာရီမိနစ်20အချိန်အပြည့်10နာရီနဲ့မိနစ်20လောက်ကြာအောင်မြတ်စွာဘုရားဈဉ်ချံကြွတော်မူတယ်ဈဉ်ချံကြွပြီးတဲ့အခါမှာ3နာရီမိနစ်20လောက်ကနေပြီးတော့4နာရီမိနစ်40လောက်ထိအချိန်အပြင်း10နာရီမိနစ်20လောက်ကြာတယ်ပေါ့အဲ့တော့3နာရီမိနစ်20ကနေ4နာရီမိနစ်40လောက်ထိဘုရားရှင်ဘာလုပ်တယ်လဲဆိုတော့ကန္နာကုတီတဲ့ဝင်တော်မူပြီးတော့လက်ရည်နံပါတ်နဲ့ခဏတပြုတ်လှဲပြီးတော့တရားနှလုံးသွင်းရင်းနဲ့ကျင်းဆက်တော်မူတယ်တဲ့ဘုရားရှင်ကျင်းဆက်တော်မူတာညမှာအဲ့ဒီအချိန်အပြင်း3နာရီမိနစ်20ကနေ4နာရီမိနစ်40လောက်ထိ10နာရီမိနစ်20လောက်ပဲကျင်းဆက်တော်မူပါတယ်ဒါတောင်မှတရားနှလုံးသွင်းရင်းနဲ့ကျင်းဆက်ပါတယ်နောက်တစ်ခါ4နာရီမိနစ်40လောက်ကနေပြီးတော့6နာရီလောက်အတွင်းကြတော့မြတ်စွာဘုရားထတော်မူပြီးတော့ကိုယ်လက်သုတ်တင်ပြီးတော့နောက်ဆုံးမှဒီနေ့ဘယ်တတ္တဝါတွေကိုချေချွတ်ရပါမလဲဘယ်သူကိုမြဘာတရားဟောရပါမလဲဘယ်စီသွားပြီးတော့တရားဟောရပါမလဲဆိုပြီးတော့ကြွတ်ထိုက်ကြတဲ့တတ္တဝါတွေကိုသဗ္ဗညုတဉာဏ်နဲ့ဖြန်းပြီးတော့ကြည့်တော်မူတယ်တဲ့ဒါမြတ်စွာဘုရားရဲ့တနေ့တာလုပ်ငန်းကိစ္စ၅မျိုးပါခုလည်းပဲတရားမင်းဥဆောင်တဲ့ net တွေဟာအဲ့ဒီအချိန်အချင်းညင်ပန်းကောင်းညံပေါ့ဧကန်တမယံဘဂဝါတာဝတိယံဝိရတ္တိစေတဝနေအနာထပိဋိကတအာရာမေအထာကောအညာတရာဒေဝတာဘိကန္တယရတ္တိယဘိကန္တဝန္တာကေဝလကပံစေတဝနံဩဘာတိတဝါဇေနာဘဂဝါတိနုပတင်ကမိဥပါတင်ကမိတဝဘဂဝန္တံဘိဝါတ္တဝါဧကမန္တံအထာတိဧကမန္တံထိတာခောတာဒေဝတာဘဂဝန္တံဂါထာယဣဇဘာတိတဲ့အဲ့ဒီလိုညင်တောင်းကောင်းရောင်ချင်း
အချိန်အပြည့်တိတိကျကျပြောရင်10နာရီနဲ့2ချက်အတွင်းတစ်ချိန်လောက်မှာတရားမင်းဥဆောင်တဲ့ပြဒနာမင်းမနဲ့ဥဆောင်တဲ့နတ်တရားမြတ်စွာဘုရားထံလာပြီးတော့ခြေတင်ကြီး၅ပါးနဲ့ရှစ်ခုပြီးတဲ့အခါမှာမတ်တရဲပြီးတော့စောစောကပြဒနာမင်းကိုတာဝန်ယူထားတဲ့မြတ်သားကဂါထာနဲ့လျှောက်တယ်ဗဟုရေဝါမနုဿာစမင်္ဂလာနိအစိမ့်တယုံအာကင်္ဒမာနာတုဋ္ဌာနံဖြူဟိမင်္ဂလမုဒ္ဓမံပန္တိဘုံတော်နေဝံထွန်းလင်းတောက်ပတော်မူသောမြတ်စွာဘုရားတုဋ္ဌာနံချမ်းသာတိရဖြစ်ကိုအာကင်္ဒမာနာအလိုရှိကြကုန်သောဗဟုများစွာကုန်သောဒေဝာနတ်တို့သည်၎င်းမနုဿာစလူတို့သည်၎င်းမင်္ဂလာနိမင်္ဂလာတရားတော်တို့ကိုအစိမ့်တယုံကြံစီခဲ့ကြပါကုန်ပြီမြတ်စွာဘုရားတဲ့တပည့်တော်တို့လူတွေနဲ့ဒီမင်္ဂလာတရားတော်ကိုကြံစီခဲ့ကြတယ်ဘာဖြစ်လို့ကြံစီတာတုံးဆိုတော့ချမ်းသာခြင်းလို့မင်္ဂလာရှိခြင်းလုံးလို့မင်္ဂလာဆိုတာဘာလဲလို့လူတွေရောနတ်တွေရောဗြဟ္မာတွေရောကြံစီခဲ့တာ12နှစ်ကြာပါပြီမြတ်စွာဘုရားတဲ့အာကင်္ဂမာနာတုဋ္ဌာနံပြုဟိမင်္ဂလမုဒ္ဓမံတွန်းရှင်တော်မြတ်ဘုရားသည်ဥတ္တမံကောင်းမြတ်လစွာသောမင်္ဂလံချမ်းသာခြင်းအကြောင်းဖြစ်တဲ့မင်္ဂလာတရားတော်ကိုပြုဟိဟောတော်မူပါဖေယဤတိတို့အညာတရာဒေဝတာအမျိုးမြီအာဖြင့်မထင်ရှားတဲ့နတ္တလားတပါးသည်ဘဂဝန္တံဘုန်းတော်ကျောပါတကင်းရှင်တော်မြတ်ဘုရားကိုအဝေါ်စာကောင်းစွာမသွေမေးလျှောက်ခဲ့ပါပေတည်းအဲ့တော့နတ္တားတပါးကအလုံးရဲ့ကိုစားမြတ်စွာဘုရားတဲ့တပည့်တော်လူတွေနဲ့ဒီဗျမ္မာတွေမင်္ဂလာတရားကြံစီခဲ့တာ12နှစ်တောင်ကြာခဲ့ပါပြီ။အဲ့တော့တပည့်တော်တို့ချမ်းသာဖို့အတွက်မင်္ဂလာတရားကိုသိကျင်နေတဲ့နတ်လူဗျမ္မာတွေကိုမြတ်စွာဘုရားမင်္ဂလာအပ္ပဆိုတာဘာလဲဆိုတာဟောကြားပေးတော်မူပါဘုရားလို့နတ်သားကလျှောက်တယ်။အဲ့တော့ဒီနေရာမှာအလုံးယနေ့ဒကမကြီးတို့တန်တန်မိမိရဲ့မွေးနေ့မင်္ဂလာမှာမင်္ဂလာရှိကျင်တယ်ပေါ့။မင်္ဂလာရှိခြင်းတဲ့အတွက်တန်ဃာတော်ရှင်မြတ်တွေကိုလာပြီးတော့ဆုံးကတ်တယ်။ဧပရိသတ်တွေကိုကြွေမွေတယ်ဆွမ်းအားရှိသမျှဓာတ်ပဝတ္ထုအစုစုတွေလှူဒန်းကြတယ်။ဘာလို့ကျင်တာလဲဆိုတော့မင်္ဂလာရှိခြင်းလို့မင်္ဂလာမွေးနေ့ဖြစ်ခြင်းလို့မင်္ဂလာအစစ်ဖြစ်တဲ့မတ်ဖို့နိဗ္ဗာန်ကိုရခြင်းလို့ကြည်ရွယ်ချက်ကတော့မလျှောက်ပေမဲ့ဒီလိုပဲဖြစ်မှာပါ။အဲ့တော့ကောင်းပြီမင်္ဂလာဆိုတာဘာလဲမြတ်စွာဘုရားရဲ့မင်္ဂလာယူဆကိုရှင်းเสียရတော်တွေကဘလို့ပြောပြတယ်လဲဆိုတော့ဒေတိတံဒေဝဒေဝေနတပ္ပပပဝိနာတနံတပ္ပလောကဟိတထာယမင်္ဂလံတံပနာမဟိတဲ့ဒေဝဒေဝေနနတ်တုထနံမျက်ဆုံးဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်သည်တပ္ပပပဝိနာတနံအလုံးစုံသောမကောင်းမွားကုသူတို့ကိုပယ်ဖြောက်တတ်သောအထတိန်တင်စာ38ပါဠိဖြစ်သောမင်္ဂလံမင်္ဂလာတရားတော်ကိုတပ္ပလောကဟိတ္တထာယအလုံးစုံသောလူနဲ့ပြန်မှာတတ္တဝါပေါင်းတို့ရဲ့အကျိုးစီးပွားလုံငါဒေတိတံဟောကြားတော်မူအပ်ပါပြီတဲ့မင်္ဂလာဆိုတာဘာလဲဆိုတော့ဟောဒီတပ္ပပါပဝိနာတနံတဲ့ဒါနံပါတ်1အချက်နံပါတ်2ချက်ကဘာလဲဆိုတော့တပ္ပလောကဟိတ္တထာယတဲ့ဒီနှစ်ချက်ဟာမင်္ဂလာမြည်ခြင်းရဲ့အကြောင်းကိုပြတဲ့ဟိပ္ပတ်တွေပါတရာကြီးရတော့မင်္ဂန္တိဟုတ်ဒိန်ပါပုဏ္ဏတိဣမေတ္တတာတိမင်္ဂလာနိမင်္ဂလာဆိုတဲ့ကြီးပွားချမ်းသာကြောင်းပဲဘယ်အခါမှကြီးပွားချမ်းသာမလဲဆိုတော့တပ္ပပါပဝိနာတနံနဲ့အလုံးစုံသောမကောင်းမှုအကုသိုလ်တွေကိုပယ်ဖြောက်တတ်ရင်ဒါမင်္ဂလာပဲအဲ့တော့မင်္ဂလာဆိုတာဘာလဲလို့မင်းအောက်တန်းကြတဲ့စိတ်ဓာတ်တွေညံ့ဖျင်းတဲ့စိတ်ဓာတ်တွေလောဘဒေါသစတဲ့အင်မတန်မှညံဖျင်းအောက်တန်းကြတဲ့စိတ်တက်တွေကိုပယ်ဖြောက်တဲ့အချိန်ဟာမင်္ဂလာရှိတဲ့အချိန်လို့ဒီလိုပြောလို့ရပါတယ်။အဲ့တော့ပုဂ္ဂိုလ်တယောက်ဘယ်ချိန်ဟာမင်္ဂလာရှိဆုံးချိန်လဲလို့မေးရင်လောဘဒေါသစတဲ့အောက်တန်းကြတဲ့အပယ်ရောက်စေတတ်တဲ့ဒီမကောင်းတဲ့စိတ်တက်တွေကိုပယ်ဖြောက်နိုင်တဲ့အချိန်ဟာအဲ့ဒါမင်္ဂလာရှိတဲ့အချိန်ပယ်ဖြောက်နိုင်တဲ့ပုဂ္ဂိုလ်မကောင်းတဲ့စိတ်တွေပယ်ဖြောက်နိုင်တဲ့ပုဂ္ဂိုလ်ဟာလည်းပဲမင်္ဂလာရှိတဲ့ပုဂ္ဂိုလ်အဲ့ဒီလိုမကောင်းတဲ့စိတ်တွေနဲ့ကင်းစင်ပြီးတော့လုတ်တဲ့ပွဲဟာလည်းမင်္ဂလာရှိတဲ့ပွဲလို့အကျဉ်းချုပ်လို့ရပါတယ်။ကောင်းပြီမကောင်းတဲ့စိတ်တွေပျောက်သွားပြီဆိုရင်ရှေးလူကြီးတွေလည်းပဲဆိုထားတယ်လူတကူသိုးနှစ်ခုတဲ့လူတစ်ယောက်မှာသိုးနှစ်ခုရှိတယ်ရဲ့။ဘာတွေလဲဆိုတော့နံပါတ်1ကုသိုလ်ဖြစ်ခြင်းဖြစ်ကုသိုလ်မဖြစ်ပါဘူးဆိုရင်နံပါတ်2အကုသိုလ်ပဲဖြစ်ပါတယ်။အဲ့တော့လူတယောက်မှာကုသိုလ်ဖြစ်တဲ့ချိန်နဲ့အကုသိုလ်ဖြစ်တဲ့ချိန်ရှိတော့အကုသိုလ်တွေမကောင်းတဲ့စိတ်တွေကင်းစင်ပြီဆိုရင်ကောင်းတဲ့စိတ်ဓာတ်အလိုလိုရောက်လာတာပါ
ဒါကြောင့်မကောင်းတဲ့စိတ်ဓာတ်တွေကင်းစင်ပြီးတော့ကောင်းတဲ့စိတ်ဓာတ်တွေအလုံးစုံသတ္တဝါတွေရဲ့အကျိုးစီးပွားဖြစ်တဲ့အကျိုးစီးပွားလို့ငါဖြစ်တဲ့ကောင်းမွန်တဲ့ကုသိုလ်စိတ်ဓာတ်တွေဖြစ်ပြီဆိုရင်ဒါမင်္ဂလာရှိတဲ့အခြေမင်္ဂလာရှိတဲ့ပုဂ္ဂိုလ်မင်္ဂလာရှိတဲ့ပွဲလို့ဒီလိုခေါ်လို့ရပါပြောင်းပြန်ပြန်လိုက်ပေါ့ငွေကြေကုန်ကြေးကြတွေဘလောက်ပဲခံပြီးတော့ပွဲကြီးတွေဘလောက်ပဲလုံနေနေဒီပွဲမှာစိတ်သက်တရားအကုသို့တွေရောနေပါတယ်ဆိုရင်ဘလောက်ပဲမင်္ဂလာတွေပျော်ပျော်ဖျားရှင်ရဲ့လိုတော့မင်္ဂလာမရှိဘူးအမင်္ဂလာလို့ဒီလိုပဲဆုံးဖြတ်လို့ရပါတယ်ဘုန်းကြီးဥပမာလေးတစ်ခုပြောပေးမယ်ဝင်းနေပွဲတွေလှုပ်လိုက်ကြတာနိုင်ငံသားတွေမှလည်းပဲလှုပ်ဗမာပြည်မှလည်းပဲလှုပ်ဟိုးခေတ္တဝါဆိုလို့ချင်း62ခုမတိုင်ခင်တော်လှန်ရေးကောင်စီမတက်ခင်ရဆိုလို့ရှိရင်ပါတီပွဲတွေအကြီးကျယ်ကျင်းပကြတယ်အဲ့ဒီချိန်တော့မွေးနေ့ပွဲတွေဘာတွေလုပ်ပြီဆိုရင်ဘုန်းကြီးတို့ကြားခုတယ်ပေါ့မွေးနေ့ပွဲလုပ်တဲ့ပုဂ္ဂိုလ်ကဟိုတယ်တွေမှာသို့မဟုတ်အိမ်ရှိရမြခင်ပြင်းတွေမှာကြကြနာနာတီဆောက်ပြီးတော့ကောင်းမေဆိုတဲ့အရက်သေးစားတွေကောင်းမေဆိုတဲ့အစားတောက်တွေနဲ့ဝိုင်းဝန်းပြီးတော့တီဝိုင်းနေပါတွေနဲ့မွေးနေ့ကစင်စားကြည့်ပေါ့ဖိတ်စာထဲမှာတော့မွေးနေ့မင်္ဂလာဖိတ်ကြားလွာလို့မင်္ဂလာဆိုတဲ့စကားလုံးတော့ပါပါတယ်ဒီမွေးနေ့ပွဲကိုအကြောင်းပြုပြီးတော့တောက်ဟဲစားဟဲမူဟဲယူဟဲဖုရားရှင်ဖွင့်မပြုတဲ့ဖုရားရှင်ကမူရစ်တဲ့ကုသိုလ်တွေကိုမေ့လျော့စေခြင်းရဲ့အကြောင်းဖြစ်တဲ့တေရက်တီစီးပွားရေးပြည့်ခြင်းရဲ့အကြောင်းဖြစ်တာဒီမတော့ပါနဲ့ဆိုတဲ့ပုဂ္ဂိုလ်ဗုဒ္ဓဘာသာဝင်တယောက်ဟာမြတ်စွာဘုရားတားမြစ်ထားတဲ့အရက်သေးစားတွေတောက်တယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မှာကုသိုလ်စိတ်ဖြစ်နိုင်မလားကိုယ့်ကိုစဉ်းစားကြည့်ပေါ့နည်းနည်းလေးမူလာပြီဆိုလို့ရှိရင်စကားတွေလည်းပဲဟိုပြောဒီပြောအကုသိုလ်တွေဖြစ်တခါတည်းရင်ဆင်မသိလို့မွေးနေ့ပွဲတွေမှာတောက်စားတာတွေများပြီဆိုရင်ရံဖြစ်ကြပြီဆိုရင်ဒီပုဂ္ဂိုလ်တွေအကုသိုလ်တွေပြည့်နာပဲအဲ့တော့အကုသိုလ်တွေရောက်လာပြီဆိုရင်မင်္ဂလာလုံးဝကင်းသွားပါတယ်အမင်္ဂလာလို့ဒီလိုပဲပြောလို့ရပါတယ်ဒါမြတ်စွာဘုရားရဲ့အလိုကြပါရိုးရိုးပုထုဇဉ်တွေကတော့မွေးတွေကြီးကျယ်ကုန်းကြတယ်အလှပတွေနဲ့ပြင်ဆင်ထားလိုက်တာမင်္ဂလာရှိလိုက်တာလို့ဗဇက်ကတော့ပြောခြင်းပြောမယ်တကယ်မင်္ဂလာလို့လည်းပဲထင်ခြင်းထင်ပါလိမ့်မယ်မြတ်စွာဘုရားရဲ့လူကြကုသိုလ်တွေကင်းစင်သွားတယ်မကောင်းတဲ့စိတ်ဓာတ်တွေရောက်လာပြီဆိုရင်မင်္ဂလာချက်ချင်းပျောက်ပြီးတော့အမင်္ဂလာဖြစ်ပြီတဲ့အဲ့ဒီမွေးနေ့ပွဲဟာအမင်္ဂလာဖြစ်သွားပါတယ်ဒီလိုပဲတောက်စားမိုးယူပြီးတော့ရိုက်ပွဲတွေဖြစ်တခါတည်းမှာအချုပ်ခန်းရထောင်ကြကြလူတက်မှုတွေဖြစ်ရင်အမင်္ဂလာတွေတဒန်းကြီးဖြစ်သွားတယ်ကျင်းပတာကတော့မင်္ဂလာဆိုပြီးတော့ကျင်းပတယ်ဒါပေမဲ့အမင်္ဂလာဖြစ်သွားတယ်တဲ့အဲ့တော့နောက်ပြီးတော့တချို့ဆိုရင်မိန်းကလေးတွေလည်းပဲဒီလိုပဲရက်သေးစားတွေတောက်မူးပြီးတော့ဒီစိတ်ထားမကောင်းတဲ့ယောက်ျားလေးတွေနဲ့တွေ့တဲ့အခါမှာကိုကျင်တရားတွေပျက်စီးကိုကျင်တရားတွေပျက်စီးပြီးတော့အချက်တကွဲကျိုးနေတွေဖြစ်ပြီးဆိုရင်ကျင်းပတာကတော့မွေးနေ့မင်္ဂလာတဲ့ဒါပေမဲ့အမင်္ဂလာတွေပဲဖြစ်သွားပါတယ်ကောင်းကျိုးတစ်ခုမှမရှိဘူးဒါမျိုးဟာမွေးကလေးဘလောက်ပဲတိမ်ပေါင်းညောင်များစွာကုန်ကြခံပြီးတော့မွေးနေ့မင်္ဂလာလို့ဆိုင်းပုတ်ကြီးဘလောက်ပဲတက်တက်မွေးနေ့မင်္ဂလာဆိုပြီးတော့ဖိတ်စာတွေဘလောက်တန်တယ်ပဲရိုက်ရိုက်ဒီမွေးနေ့ပွဲဟာအမင်္ဂလာဖြစ်သွားတတ်တယ်ဒါဘုန်းကြီးတို့ဒီမင်္ဂလာတုတ်တန်ကိုခြေခံပြီးတော့ယနေ့ဒကမာကြီးတော်တန်တန်နဲ့ဥလဝေနဲ့အာလုံတော်ပရိသတ်တွေကိုဘုန်းကြီးကနားလည်စေခြင်းလို့ပြောပြခြင်းဖြစ်ပါတယ်မြတ်စွာဘုရားရှင်ရဲ့လိုကြကြတော့မွေးနေ့လုတ်တယ်ယခုလိုတန်ဃာတော်ရှင်မြတ်တွေကိုဆုံးကတ်တယ်အဲပရိသတ်တွေကိုကြွေမွေးအခံကြတယ်အဲ့တော့ဒီမွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့မနက်စောစောတန်ခါတော်ရှင်မြတ်တွေကိုဖူးရတယ်။ဘာပြောပြောရက်သေးရွာထဲမှာနေတာနဲ့ဆိုင်တော့မင်္ဂလာဖြစ်သွားတယ်။တမနာနေစတတနာတန်ခါတော်ရှင်မြတ်တွေစာကြက်တာတွေစာအန္တာတွေကြားရတယ်။ဒါမင်္ဂလာတွေပါပဲ။ဒီတန်တွေကြားလိုက်ရတဲ့အတွက်ကုသိုလ်စိတ်ပဲဖြစ်ပါတယ်။တန်ခါတော်ရှင်မြတ်တွေကိုဖူးရလိုက်တဲ့အတွက်ကုသိုလ်ပဲဖြစ်ပါတယ်။အဲ့ဒီကုသိုလ်ဟာမကောင်းတဲ့အောက်တန်းကြတဲ့စိတ်ဓာတ်တွေဖြောင်းပြီးတော့ကောင်းတဲ့စိတ်ဓာတ်တွေရောက်တာဒါမင်္ဂလာရှိတဲ့အချိန်မင်္ဂလာရှိတဲ့မွေးနေ့လို့ပြောလို့ရပါတယ်။ဒါကြောင့်မို့ဒီတန်ဃာတော်ရှင်မြတ်တွေကိုဆုံးဆက်ကတ်တယ်လို့အဲပရိသတ်တွေကိုလည်းပဲကြွေးမွေးကြတယ်ဆရာလေးတွေကိုလည်းပဲကြွေးမွေးကြတယ်ခုတခါပရိသတ်တွေကိုတရားနာရအောင်မိမိတို့ကမွေးနေ့ဝဲမှာတရားဟုပွဲကျင်းပတယ်ဆိုကြပါစို့ဒီတရားကိုနာပြီးတော့ဟောဒီပရိသတ်ထဲမှာအော်မင်္ဂလာဆိုတာဒီလိုပါလားလို့အသိဉာဏ်လေးတစ်ခုရသွားပြီဆိုရင်အဲ့ဒါမွေးနေ့ရှင်တက္ကမကြီးရဲ့ကောင်းမှုတွေပါသူတို့မှအသိဉာဏ်ရှင်းသွားတာကိုမွေးနေ့ကိုအကြောင်းပြုပြီးတော့အသိဉာဏ်တွေတိုးတက်တယ်ဆိုရင်ဒါလည်းပဲကောင်းတဲ့အသိဉာဏ်တွေတိုးတက်တဲ့အတွက်မင်္ဂလာစစ်တွေဖြစ်သွားတယ်တဲ့ဒါကြောင့်မို့မင်္ဂလာဆိုတာဘာလဲဆိုရင်မကောင်းတဲ့ဉာဏ်ဖြင့်တဲ့စိတ်သက်တွေကင်းပြီးတော့ကောင်းတဲ့စိတ်သက်တွေ
ဖြစ်ပေါ်လာတဲ့ကောင်းတဲ့စိတ်တက်ကိုကြောင်းပြပြီးတော့ကောင်းတဲ့စကားတွေပြောဆိုတယ်ကောင်းတဲ့လုပ်တွေလုပ်ပြီးဆိုရင်မင်္ဂလာတွေဖြစ်တော့တာပဲတဲ့ဒါကြောင့်မို့ဒေတိတံဒေဝဒေဝိနာတပ္ပပပဝိနာတနံဒေဝဒေဝိနာနတ္တရဏအမျက်ဆုံးဖြစ်တော်မူသောဖရာရှင်ကိုတော်မြတ်သည်တပ္ပပပဝိနာတနံလုံးစုံသောမကောင်းမှုအကုသိုလ်တို့ကိုပယ်ဖျောက်တတ်သောအထတိန်သင်္ဆာ38ပါဠိဖြစ်သောမင်္ဂလံမင်္ဂလာတရားတို့ကိုတပ္ပလောကဟိတထာယအာလုံသောလူနဲ့ပြန်မှာတတ္တဝါတို့ရဲ့စီးပွားလုံမှာဒေတိတံဟောကြားတော်မူအပ်ပါပြီ။ဒေတိတံကရုဏာရှိသောပညာအားဖြင့်ဟောကြားတော်မူခဲ့ပါပြီတတိ။ဒါကြောင့်မို့မင်္ဂလာအယူဆသိပ်ပြီးတော့လိုအပ်ပါတယ်။ဒါကြောင့်မို့ဒီမင်္ဂလာပါလို့ဘုန်းကြီးတို့ဆိုင်းပုတ်လေးတင်ထားရုံနဲ့မင်္ဂလာရှိတယ်လို့ပြောလို့မရပါဘူး။မင်္ဂလာရှိပါစေဆိုနှုတ်ခွန်းဆက်တာယုံနဲ့လည်းပဲမင်္ဂလာအစ်ဖြစ်တယ်လို့ပြောလို့မရပါဘူး။ဒါရီယာလူတွေထင်တဲ့မင်္ဂလာတဲ့။သိပ်ပြီးတော့မြတ်စွာဘုရားကသေးစိတ်ဟောခဲ့ပါတယ်။နောက်ပြီးတော့တချို့ဆိုလို့ရှိရင်လည်းပဲရှင်ပြူပွဲတွေလုပ်ကြတယ်။ဗုဒ္ဓပူဇနီးယဘုရားရှင်ကိုပူဇော်တဲ့ပွဲတွေလုပ်ကြတယ်။အဲဘုရားရှင်ကိုပူဇော်တဲ့ပွဲတွေလုပ်ပြီးဆိုရင်စဉ်းစားကြည့်သမှဘုရားကိုတန်ဖျားပွဲကိုကြောင်းပြုပြီးတော့တန်ဃာတော်ရှင်မြတ်ဒီပင့်နေဆွန်လောင်းနေဒါမင်္ဂလာစစ်ဖြစ်ပါတယ်ကုသိုလ်စိတ်ဖြစ်ပါတယ်ကြက်ထဲရွာတဲ့လူတွေကလည်းပဲကိုတက်နိုင်တဲ့တစ်တီဆွန်လေးတွေလှူကြတယ်နောက်ပြီးတော့တရားပွဲတွေကျင်းပကြတယ်ဒီတရားပွဲကိုတေချာစူးစိုက်ပြီးတော့နားတယ်ဆိုရင်မင်္ဂလာစစ်ဖြစ်ပါတယ်ဒါတောင်မှပကာတနာတရားပွဲမပါလို့မကောင်းသေးပါဘူးသူများကဲ့ရဲ့လိမ့်မယ်ဆိုတဲ့စိတ်ဝင်လိုက်လို့ချင်းမင်္ဂလာနည်းနည်းချိုးတက်သွားတတ်ပါသေးတယ်ဒါကြောင့်မို့ဒီအလုပ်တွေလုပ်တာမင်္ဂလာစစ်ဖြစ်ပါတယ်တရားပွဲတွေလုပ်တယ်အလုံးတရားနာပြီးတော့အသိဉာဏ်ရှင်းကြပါစေဆိုတဲ့စိတ်စီရင်တာတန်တန်လေးနဲ့ကျင်းပတယ်မင်္ဂလာတွေအစ်စ်တွေပဲဖြစ်ပါတယ်ဒီလိုမှမဟုတ်ဘူးဆိုရင်ဖရာပူဇော်တယ်ဖရာပွဲကျင်းပပါတယ်ဆိုပြီးတော့ဖရာမကြိုက်တဲ့ဇက်ပွဲကြီးတွေထည့်တယ်ဟာဇက်ပွဲလေးပဲစီအောင်ဆိုပြီးတော့အမျက်ရအောင်ဆိုပြီးတော့၄ကောင်းခြင်းနဲ့၆ကောင်းခြင်းနဲ့ထည့်ပေဒီဂျင်ဝိုင်းတွေကိုကြောင်းပြုပြီးတော့လူတွေအမျိုးသားတွေရောအမျိုးသမီးတွေရောလောင်းစားလှုပ်ကြစီးပွားရေးတွေရှုံးကြတခါတည်းကမှဒူးစရိုက်မှုတွေဖြစ်ကြအဲ့တော့ပူဇော်တာကတော့ဖရာရှင်ကိုပူဇော်တာတယ်လို့ဗဇက်ကတော့ပြောကြတယ်ပွဲတွေထည့်ပြီးတော့ပွဲတွေစီအောင်လောင်းစားတွေထည့်ကြဂျင်ဝိုင်းတွေထည့်ကြရိုက်ပွဲတွေဖြစ်ကြစီးပွားတွေဆုံးရှုံးကြနေတခါတည်းကတော့မင်္ဂလာလုပ်ပြီမဲ့လို့အမင်္ဂလာပဲကူးသွားတယ်တာကိုရဲ့ဉာဏ်လေးနဲ့ချင်းချင်းကြည့်ရမှာပါလူတိုင်းသွားပြောလို့ကတော့တဲ့ချင်းမှာတဲ့မှာဒါမျိုးသွားပြောရင်တော့ကို့အတောင်မှာပြန်ပြီးတော့တမျိုးပြောခံရင်ခံရပါလိမ့်မယ်ဒါပေမဲ့စိတ်ထဲမှာတော့မြတ်စွာဘုရားရဲ့ယူဆကဘာလဲရှင်းရှင်းလင်းလင်းသိဖို့တော့လိုပါတယ်အဲ့တော့ဘုရားရှင်ပူဇော်တာကိုရှင်းရှင်းလင်းလင်းသိလို့ရှိရင်ငွေကုန်ကြီးကြလည်းပဲတတ်တာပါတယ်ကုသိုလ်စစ်စစ်တွေလည်းပဲရပါတယ်ဒီလိုဘုရားရှင်ရဲ့ဆုံးမကိုတိတိကျကျမသိဘူးဆိုရင်ငွေကုန်ကြီးကြတယ်ကြလည်းများလိုက်တာဂုံပကာသနာတွေနဲ့ကုန်သွားတယ်ပြီးတော့မင်္ဂလာစစ်ကုသိုလ်စစ်ဖြစ်သလားဆိုတော့မင်္ဂလာကလည်းပဲကြာလီဝေးလေတဲ့မင်္ဂလာဝေးသွားပြီဆိုမှတော့နိဗ္ဗာန်ရရဘာလို့ဤလို့ဆုတောင်းနေလဲဆိုတော့တော်တော်စဉ်းစားစရာကောင်းပါလေနိဗ္ဗာန်ရဖို့မလွယ်ပါဘူးဒါကြောင့်မို့ဖရာပွဲတွေကျင်းပတဲ့အခါမှာလည်းတတိထားတင်ပါလေဒီအလောင်းစားတွေကမြတ်စွာဘုရားကလုံးဝမလုံးနဲ့စီးပွားရေးပြည့်ကြောင်းနေစီးပွားရေးကြတာအဲ့ဒီအလောင်းစားဖတ်လို့ကြတာလို့ဟောထားတယ်ဒါကြောင့်မို့ဒီအလောင်းစားတွေကိုမမှန်မောမောကြီးမလုံးတင်ပါဘူးတခါတည်းရင်စိတ်မထိန်နိုင်လို့အပျော်ပါသဘောနဲ့လှုပ်ရင်တော့တမျိုးပေါ့ဒါတောင်မှနောက်ပိုင်းမှာရှောင်ကျင်နိုင်ရင်ကောင်းတယ်တဲ့နောက်တခါရှင်ပြူပွဲတွေလုပ်ကြတယ်ရှင်ပြူပွဲတွေဆိုတာရှင်ပြူအလူမင်္ဂလာလို့ဖိတ်စာတွေကတော့ရေးကြတယ်ရှင်ပြူတယ်ဆိုတာနံပါတ်1ခေါင်းရိပ်တယ်နံပါတ်2သင်္ကန်းဝတ်တယ်နံပါတ်3တရဏဂုံသုံးပါဗုဒ္ဓံတရဏံကိသာမီကိုစာလုံးစလိန်ဓာရီဓာအုပ်ချိုက်ပြီးအောင်ဆိုရတယ်အဲ့ဒီလိုထံတိုင်းပြီးသားလို့ရှင်ကိုရင်ဖြစ်တာပါပဲအဲ့တော့ရှင်ပြူပွဲကိုအကြောင်းပြုပြီးတော့တက်နိုင်တဲ့ပုံကိုယ်တွေကလူတွေကြွေးမွေးကြတယ်ဒါလည်းပဲမင်္ဂလာပဲစိတ်ထားကောင်းကောင်းနဲ့ကြွေးမွေးပေါ့တန်ဃာတော်ရှင်မြတ်တွေလူပဲမျိုးစုံဆက်ကကြတယ်ဒါလည်းပဲကောင်းတဲ့မင်္ဂလာပဲအဲ့ဒီလိုမှမဟုတ်ဘဲနဲ့တချို့ပုဂ္ဂိုလ်တွေကြတော့ကိုယ်ကတသိမ့်တက်နိုင်တယ်အဲ့အနည်းနဲ့ပါမှရှိတယ်လူကြီးသူမဆိုတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားဟောကြားတာကိုတိတိကျကျမသိပဲနဲ့မင်းတသက်မှတစ်ခါပဲလူရတာတသက်မှတစ်ခါလူရတဲ့အခါမှာမရှိလည်းပဲကြွေးอยู่ပေါ့ကွာဆိုင်းလေးတော့ထဲ့အောင်မှကောင်းမှဘိတ်သိက်လေးကဘလို့အငိမ်လေးကဘလို့ဆိုပြီးတော့မြောက်ပေးအလှတကဆိုတဲ့ပုဂ္ဂိုလ်ကလည်းပဲမြတ်စွာဘုရားရဲ့တရားဓမ္မကိုတိတိကျကျမသိတော့
ရှင်ပြုတယ်ဆိုတာဟာခေါင်းရိပ်တယ်သင်္ကန်းဝတ်တယ်တရဏဂုံသုံးပါးယူတယ်ဒီသုံးပါးကိုပြည်ပသားသားလုပ်နိုင်ရင်ကိုရင်စစ်ဖြစ်တာဒါဟုတ်ကကိုကငွေကြေးလည်းမတက်နိုင်မနဲ့အကျွေးတွေယူသူတို့ပြောတယ်လို့အငိမ့်နေထဲဆိုင်းနေထဲဘိတ်သိက်တွေထဲနဲ့နောက်ဆုံးစည်ရင်ချုပ်တော့အကျွေးတင်အကျွေးတင်တော့ဒီအလှကိုပြန်ပြီးတော့တွေးတိုင်းတွေးတိုင်းဘာတွေဖြစ်မလဲအကုသိုလ်တွေပဲဖြစ်မယ်တဲ့စိတ်မကောင်းနောင်တရတာလေငါအလှလှပြီးကလေးရဲ့စီးပွားရေးကျသွားတယ်ဆိုပြီးတော့မတော်တရော်တွေတွေးပြီးတော့ရှင်ပြုတာတောင်မှအပြစ်မြင်လာတတ်ပါတယ်အမှန်တကယ်ကရှင်ပြုလို့ဆင်းရဲသွားတာမဟုတ်ပါဘူးသူ့ရဲ့ဂုံပကာတနမှန်မောမှုဘေးကမြောက်ပင့်နေရာတွေကိုတကယ်ယုံကြည်တဲ့မတိလိမ္မာတဲ့မောဟတရားတွေကြောင့်စီးပွားရေးကျတာကို तू ကရှင်ပြုလို့စီးပွားရေးကျတာလို့ထင်နေရှင်ပြုတယ်ဆိုတာတကယ်တော့တောင်းကနန်းလောက်ရှိရင်ပြုလို့ရပါတယ်ချမ်းသာတဲ့ပုဂ္ဂိုလ်တွေကတန်ခါးတွေလှူတယ်ကောင်းတာပါပဲချမ်းသာတဲ့ပုဂ္ဂိုလ်တွေကလူတွေကြွေးမွေးတယ်ကောင်းတာပါပဲကိုကမချမ်းသာဘူးအကျွေးယူရမယ်ဆိုရင်တော့မြတ်စွာဘုရားကမလုပ်စေခြင်းဘူးတဲ့ဒါမြတ်စွာဘုရားရဲ့အလိုကြဒါကြောင့်မို့ရှင်ပြုမင်္ဂလာတွေလုပ်ပြီးမင်္ဂလာလုပ်မယ်ဆိုပြီးတော့တချို့ဆင်းရဲပြီးတော့စီးပွားရေးတွေကြပြန်တွေ့တိုင်းတွေ့တိုင်းစိတ်ဆင်းရဲနေအမင်္ဂလာတွေဇက်တိုက်ကြီးအကုသိုလ်တွေဖြစ်သွားတတ်ပါတယ်ဒါဟာဘုန်းကြီးတို့နားလည်ရမယ်ဒါကြောင့်မြတ်စွာဘုရားကမင်္ဂလာဆိုတာဘာလဲတပ္ပပါပဝိနာတနအောက်တန်းကြတဲ့စိတ်တက်တွေကိုပယ်ဖြောက်နိုင်ရမယ်တပ္ပလောကဟိတတရအာလုံသောအကျိုးအတွက်ဆောင်ရွက်မယ်ဆိုတဲ့စိတ်ကောင်းစိတ်မြတ်ကုသိုလ်စိတ်တက်လေးတွေမွေးမြူနိုင်ရမယ်မကောင်းတဲ့စိတ်တဲ့ကင်းပြောင်းပြီးတော့ကောင်းတဲ့စိတ်တဲ့ရောက်ပြီးဆိုရင်ဒါမင်္ဂလာစစ်ဖြစ်တော့တာပါပဲ။ဒါကြောင့်မို့ဒေတိတံဒေဝါဒေဝေနတပ္ပပပဝိနာတနံတပ္ပလောကဟိတထာယမင်္ဂလံတံပနာမဟိတဲ့။ဒါကြောင့်မို့ဒီမင်္ဂလာဆိုတာတိတ်ပြီးတော့အရေးကြီးပါတယ်။သူများတွေကမင်္ဂလာရှိတယ်ဆိုတိုင်းကိုဉဏ်နဲ့ကိုစစ်ကြည့်လွယ်လွယ်လေးပါ။ရွှေစစ်မစစ်သိခြင်းမှတ်ကြောက်တင်ကြည့်တယ်လို့ပဲမင်္ဂလာစစ်ဖြစ်မဖြစ်ဆိုတာအကုသိုလ်တွေတကယ်ကင်းရဲ့လား။ကုသိုလ်စိတ်တန်တန်နဲ့တကယ်လောက်တာဟုတ်ရဲ့လားဒီနှစ်ချက်နဲ့တိုက်ကြည့်လိုက်လို့ချင်းမင်္ဂလာဆိုတာအပြေပေါ်သွားပါတယ်အဲ့တော့မြတ်စွာဘုရားဟောကြားခဲ့တဲ့မင်္ဂလာတရားတွေနည်းနည်းလေးကြည့်ကြည့်ပေါ့မြတ်စွာဘုရားကနှစ်သားမေးလိုက်တဲ့ကံမှာမင်္ဂလာ38ပြန်မင်္ဂလာဆိုတာဟောကြားခဲ့တယ်အဲ့တော့ဒီနမူနာဖြစ်နေမင်္ဂလာ3ချက်ကိုပဲဘုန်းကြီးအချင်းချုပ်ပြောမယ်38ပြန်မင်္ဂလာဟောလို့ရတော့နောက်ရက်လည်းပြီးမှာမဟုတ်အဲ့တော့3ပါးလေးပဲဟောပြမယ်မြတ်စွာဘုရားကနတ်သားကအဲ့ဒီလိုမေးလိုက်တဲ့အခါဘလို့ဖြေလိုက်တယ်ဆိုတော့အတေဝနာစဘာလာနံပန္တိတာနင်းစတေဝနာပူဇာစပူဇနေယာနံအေတံမင်္ဂလမုတ်တမံဒေဝတိတိလူကြီးနဲ့မေးလျောက်လာညာအိုနတ်သားဘာလာနံလူမိုက်ဆိုတဲ့ပုဂ္ဂိုလ်တွေကိုຢာအတေဝနာစခြင်းမမီဝဲခြင်းမရှိကခြင်းဒီ၎င်းပန္တိတာနံသူတော်ကောင်းပညာရှင်တို့ကိုယာတိဝနာစအကျင့်မိဝဲစည်းကပ်ခြင်းသည်၎င်းပူဇနေယနံပူဇော်သင့်ပူဇော်ထိုက်တဲ့ယတနာမြတ်သုံးပါးမိဘဆရာသမားတို့ကိုယာပူဇာစအကျင့်စိတ်ကောင်းစိတ်မြတ်နဲ့ပူဇော်ခြင်းသည်၎င်းအတ္ထိရှိဧတံအဲ့ဒီလိုလူမိုက်ကိုမမိဝဲခြင်းလူလိမ္မာပညာရှိတို့ကိုစည်းကပ်ခြင်းပူဇော်သင့်ပူဇော်ထိုက်တဲ့ပုဂ္ဂိုလ်တွေကိုစေတနာကောင်းဖြင့်ပူဇော်ခြင်းဆိုတဲ့တရားသုံးမျိုးပေါင်းသည်ဩတမံမြတ်လစွာသောမင်္ဂလံမင်္ဂလာစေဖြစ်ပါ၏ဤဒီသို့ဘဂဝါသုံးလောကထုတ်တာရှင်တော်မြတ်ဖျားသည်အဝောစာကရုဏာရှိသောပညာအားဖြင့်ဟောကြားတော်မူခဲ့ပါ၏တရီအဲ့တော့မြတ်စွာဘုရားကမင်္ဂလာဆိုတာတဲ့နံပါတ်1ဘာလလို့ခေါ်တဲ့လူမိုက်တွေကိုမမိဝဲနဲ့ဒါမင်္ဂလာပဲတဲ့။နံပါတ်2ပညာရှင်သူတော်ကောင်းကိုတော့ဘလောက်ပဲကို့ပေါ်နိနိနာနာပြောပြောစီးကပ်ပါတဲ့ဒါမင်္ဂလာတရားပဲတဲ့။အဲ့တော့စဉ်းစားကြည့်ပေါ့ဘာလဆိုတာဘာလဲဆိုတော့ဘုန်းကြီးတို့ဒုစင်တိတစင်တီသူကြံစီတယ်မြမကောင်းတာတွေကိုပဲကြံနေကြတယ်။ဘု து ဘောမှာဘလို့လှုပ်လိုက်ရမလဲ။သူများပစ္စည်းကိုငါဘလို့မတရားအမျက်ယူလိုက်ရမလဲ။သူများတွေဘလို့ဒုက္ခရောက်အောင်လှုပ်လိုက်ရမလဲ။မိဘဆိုတာလက်ကားပါကျေးဇူးမရှိပါဘူးသူတို့သွေးသားတောင်းကြမ်းလို့ငါတို့လူဖြစ်လာရတာဘာကျေးဇူးဆက်เสียလို့တည်းဒီလိုမကောင်းတာတွေကိုပဲကြံနေတဲ့ပုဂ္ဂိုလ်ကဘာလလူမိုက်တဲ့ဒီလိုပုဂ္ဂိုလ်မျိုးကိုကိုယ်အားဖြင့်ပေါင်းနှုတ်အားဖြင့်ပေါင်းနေတောင်းမှစိတ်နဲ့ဝေးဝေးရရှောင်လိုက်ပါဒီလိုမှမဟုတ်ဘူးဆိုရင်သူနဲ့ပေါင်းမိပြီဆိုရင်ကိုယ်ပါဒီယူဆတွေယူဆပြီးတော့မကောင်းတဲ့စိတ်ဓာတ်တွေဖြစ်ပေါ်ပြီးတော့ဘုန်းကြီးတို့နောက်ဆုံးမှဒီဘဝမှာပဲထောင်ကြတာတွေအချုပ်ကြတာတွေဖြစ်ပြီးတော့သေလို့ရှိရင်လည်းပဲအကုသိုလ်တွေများပြီးအပေကျသွားနိုင်တယ်တဲ့အထက်တန်းမကျနိုင်ဘူးတဲ့ဒါကြောင့်မို့ဒါမျိုးဘာလဆိုတာဘာလဲဆိုရင်မကောင်းတဲ့အကျဉ်းစီတွေကျန်တယ်
မကောင်းတဲ့ကြံကြံပြီးတော့ဘာလုပ်လဲဆိုတော့ပါဇက်ကပြောလိုက်ပြီဆိုရင်လည်းပဲမူသားစကားတွေတစ္ဆာဘယ်တော့မှမရှိဘူးဒါမျိုးပုံကိုယ်တွေပေါ့ပါဇက်ကထွက်လိုက်လို့ရှိရင်လည်းပဲကြံကြံတန်းတန်းနေပြောတယ်အဲ့တော့စိတ်ကနေပြီးတော့မကောင်းတော့နှုတ်ကလည်းပဲမကောင်းခန္ဓာကိုယ်နဲ့ပြုလုပ်တဲ့မှုတွေကလည်းပဲရင်ကျေးပေါ်ရဘာမှမရှိဘူးသူများစိတ်နှောက်ရှက်ဖြစ်တာတွေလုပ်ပြီးဆိုရင်ဒီပုံကိုယ်မျိုးကိုဝေးဝေးရရှောင်းတယ်အဲ့ဒါကုသိုလ်ရတယ်မင်္ဂလာဖြစ်တယ်တဲ့သူတို့နဲ့ပေါင်းသင်းပြီးလို့ရှိရင်ဘုန်းကြီးတို့ဇဂဘုံတောင်ရှိပါသေးတယ်ဒီကျက်တွန်ကျူသူ့အတူနေတာကောင်းတာမြုပ်သီးနဲ့ပေါင်းမှဆုံထောင်းခံရတယ်ဆိုတဲ့အတိုင်းဒီလိုပုံကူနဲ့သွားပေါင်းကိုပါဆစ်ပါသွားမှာပဲဒါကြောင့်မို့ဒါမျိုးတွေရရှောင်ကျင်ရတယ်ဒီထဲမှာဘာပူရေးကြည့်လဲဆိုတော့နှုတ်ပြောကောင်းတာခန္ဓာကိုယ်ကကောင်းတာလုပ်တဲ့ပုံကူဟာစိတ်မကောင်းဘူးဆိုရင်ဒီပုံကူကလည်းပဲရှောင်ရတာပဲသူ့အတူဘလောက်ပဲပညာတတ်ဖြစ်ဖြစ်ဘလောက်ပဲပစ္စည်းတွေရှိနေနေစိတ်နှလုံးသားကသူများအပေါ်မှာမေတ္တာမထားဘူးကြီးပွားတိုးတက်တာမနာလိုဘူးအမြဲတမ်းပဲညှိုးဆူနေတယ်ဆိုရင်ဒီပုဂ္ဂိုလ်ကပစ္စည်းဘလောက်ရှိရှိပညာတွေဘလောက်ပဲ BA တွေ BSc ဘွဲ့တွေဘလောက်ပဲရရဒါလူမိုက်ဒီလိုပုဂ္ဂိုလ်ကိုဝေးဝေးရရှောင်ပါတဲ့ဘုန်းကြီးတို့နေတိမှာဥပမာပေးထားတယ်မွေပွေးမွေဟောက်ကဗရမယားလေးနဲ့တန်စာဆင်ထားလို့ဘလောက်ပဲလှလာသွားမထီလေနဲ့တဲ့ထီရင်ကိုသေးမှာပဲခုလည်းပဲပညာတွေဘလောက်ပဲတက်နေနေစီးပွားဥစ္စာတွေဘလောက်ပဲချမ်းသာနေနေစိတ်ထားကမကောင်းမှုဆိုရင်ဒီပုဂ္ဂိုလ်ကိုဝေးဝေးရရှောင်းတယ်။ပန္ဒီတာနိသသေဝနာတဲ့။ပညာရှင်သူတော်ကောင်းတွေကိုတော့အောက်ကျုပ်ပြီးတော့ပေါင်းပါတဲ့။သူတော်ကောင်းသူတော်ကောင်းဆိုတာနှုတ်ကကျမ်းရင်လည်းတစ်ခါတရံကျမ်းမယ်။ခန္ဓာကိုယ်ကကျမ်းရင်လည်းကျမ်းမယ်။စိတ်ထားကသူများအကျိုးရှိအောင်အမြဲတမ်းပဲလုပ်ပေးတယ်။သူများဘောမှာကူညီခြင်းနဲ့သူများစီးပွားတက်ရင်ဝမ်းသာနိုင်တယ်။ဒီလိုပုဂ္ဂိုလ်မျိုးကိုတော့ဘလောက်ပဲကိုယ်ပေါ်နိမ့်နိမ့်နာနာပြောပြောရွှေဦးညွန်ပြတာပဲဆိုပြီးတော့ခရပြီးတော့ပေါင်းပါတဲ့အဲ့ဒါဆိုရင်ကုသိုလ်အမြဲတမ်းတိုးပြီးတော့အမှန်တရားနဲ့ပဲတွေ့တယ်ဒါလည်းပဲမင်္ဂလာပဲတဲ့ဒါတွေကိုဘုန်းကြီးတို့ယနေ့တက္ကမကြီးတို့တန်တန်းနဲ့တကောအာလုံးသောပြိတ္တလိုက်နာကျင့်သုံးလို့ရှိရင်အင်မတန်မှကုသိုလ်တရားတွေပဲဖြစ်ပါတယ်နောက်ဆုံးကဘာလဲဆိုတော့ပူဇာစာပူဇနေယာနံပူဇနေယာနံပူဇော်တင့်ပူဇော်ထိုက်တဲ့ယတနာမြတ်သုံးပါမိဘဆရာသမားတို့ကိုရှားပူဇာစာကျင့်ပူဇော်ခြင်းဒီလကောင်အဋ္ဌိရှိဧတံအဲ့ဒီလိုပူဇော်တဲ့ပူဇော်ထိုက်တဲ့မိဘဆရာသမားယရနာမြတ်သုံးပါးတို့ကိုလေးလေးစားစားပူဇော်ခြင်းသည်ဩတမံကောင်းမြတ်သောမင်္ဂလံမင်္ဂလာစေဖြစ်ပါသေး၏တဲ့ပူဇော်ထိုက်တဲ့သူတို့ကိုပူဇော်တာမင်္ဂလာပဲတဲ့ယနေ့တက္ကမကြီးတော်တန်တန်မိမိရဲ့မွေးနေ့မှာသာသမီတွေရဲ့မိမိဘောမှာပူဇော်တယ်လို့မိမိရဲ့လည်းပဲယရနာမြတ်သုံးပါးကိုပူဇော်တယ်ဆိုတာကုသိုလ်တွေပဲတန်ဃာတော်ရှင်မြတ်တရားကိုယ့်ရဲ့ကျေးဇူးရှင်လေးဘာဖြစ်လို့လဲဆိုတော့ယနေ့တက္ကမကြီးတော်တန်တန်နဲ့တကွာပရိသတ်တရားနာယူကြတယ်။နောက်ပြီးတော့တရားတွေကိုလိုက်နာကျင့်သုံးနိုင်ကြတယ်။တရားထိုင်နေတွေကိုသိတာဘု து ကျေးဇူးလေဟောဒီတန်ဃာတော်ရှင်မြတ်တရားကျေးဇူးပါ။တန်ဃာတော်ရှင်မြတ်တရားနှစ်ပေါင်းတရားလောက်စာတင်စာချတွေရက်ပြလိုက်။ဟောဒီပိဋကတ်သုံးပုံဆိုတဲ့သာသနာဆိုတဲ့အဆုံးအမကြီးဟာဒိဗ္ဗေတွေကြောက်ပြဲပြီးတော့နှစ်ပေါင်းတရားကြာရင်မကွယ်ဘူးဆိုတော့ပြောချင်တယ်ပြောပေါ့။ယနေ့သာသနာတော်ကြီးမကွယ်တာဘသူကျေးဇူးလဲဆိုရင်တန်ဃာတော်ရှင်မြတ်တရားကျေးဇူးတန်ဃာတော်ရှင်မြတ်တရားဆင်းရဲပင်ပန်းခံပြီးတော့တဦးနဲ့တဦးစာရီပို့ချကြညညဆိုရင်အစာခံပြီးတော့လေနာရီထပြီးစာရီပြန်ကြကိုချမ်းသာခြင်းပေမဲ့လို့ချမ်းသာအောင်မနေဘဲနဲ့တပိတိမွေးပြီးတော့ဆင်းရဲခံပြီးတော့ပို့ချကြဒီလိုပို့ချလို့နှစ်ပေါင်း 2,550 ပြည့်တော်မှာပါအဲ့တော့သာသနာဆိုတဲ့ဆုံးမကြီးကိုမိမိတို့ယနေ့တရားတွေနာယူရတယ်တရားတွေထိုင်ခွင့်ရတယ်တရားကျင့်သုံးရတယ်ဘုသူကျေးဇူးလေတန်ဃာတော်ရှင်မြတ်တရားကျေးဇူးယရနာမြတ်သုံးပါးရဲ့ကျေးဇူးတဲ့အဲ့ဒီလိုကျေးဇူးကြီးမားတဲ့တန်ဃာတော်ရှင်မြတ်တရားကိုယနေ့ပူဇော်ကြတယ်ဆိုတာဒါအကောင်းဆုံးကုသိုလ်မင်္ဂလာပဲတဲ့ပူဇာစပူဇနိယနာမင်္ဂလာပဲပူဇော်တဲ့နေရာမှာလည်းပဲသွမ်းကတ်တယ်ဒါအာမိသနဲ့ပူဇော်တာနောက်ပြီးတော့နဝကမ္မတွေလှူကြတယ်အာမိသနဲ့ပူဇော်တာအဲ့တော့ဓမ္မနဲ့ပူဇော်နည်းဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့တန်ဃာတော်ရှင်မြတ်တွေတပည့်တော်တို့ရဲ့ဆွမ်းကိုဖုံးပေးပြီးတော့ယနေ့အလုံးလုံးနိုင်ကြပါစေ။စာတင်စာချလုံးနိုင်ကြပါစေ။ဖျားဟုတ်တဲ့ဗုဒ္ဓနုဒ္ဓတိဘာဝနာ၊မေတ္တာပွားတဲ့မေတ္တာဘာဝနာ၊တရားထိုင်ခြင်းဆိုတဲ့ဝိပဿနာလုပ်တွေလုပ်ပြီးတော့အသိဉာဏ်ဓုတွေရပါစေ။ဆိုရင်အဲ့ဒါပစ္စည်းနဲ့လည်းပဲပူဇော်ရရောက်တယ်လို့မေတ္တာစေနာတွေဝန်းရံတဲ့အတွက်ဓမ္မနဲ့လည်းပဲပူဇော်ပြီးသားဖြစ်တယ်။အဲ့ဒီဓမ္မနဲ့ပူဇော်တာအမျက်ဆုံးပဲတဲ့။ကိုယ့်ရဲ့နှလုံးသားမှာလည်းပဲတန်ဃာတော်ရှင်မြတ်တွေချမ်းသာစေလို့တဲ့အတွက်မေတ္တာကရုဏာမုဒိတာတွေဖြည့်ပြီးတော့သီလသမာဓိပညာတွေတိုးတက်ပြီးတော့နောက်ဆုံးမဖို့နိဗ္ဗာန်ထိကျသွားနိုင်ပါတယ်။ဒါကြောင့်မို့ယနေ့တက္ကမကြီးတော်တန်တန်မွေးနေ့လှုပ်တာပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေပူဇော်ပြီးသားဖြစ်တဲ့အတွက်မင်္ဂလာအစ်စ်ဖြစ်တယ်လို့ကိုကိုကိုဝမ်းမြောက်ဝမ်းသာဖြစ်စေခြင်းပါတယ်။ဒါကြောင့်မို့ယနေ့တနာရီလည်းပဲစီပြီးပေါ့
အဲ့တော့ဘုန်းကြီးပြောခြင်းနဲ့မင်္ဂလာရှိပါစေဆိုတဲ့တရားသိပဲလေပဲဒါတော့ဆိုရင်ပြည့်စုံပါပြီ။ယနေ့မွေးနေ့မင်္ဂလာကိုကြောင်းပြုပြီးတော့ကုသိုလ်စစ်မွေးနေ့မင်္ဂလာစစ်ဖြစ်တဲ့ကုသိုလ်တရားတွေကိုစီးပူးတယ်လို့နောက်နောက်မှလည်းပဲကုသိုလ်စစ်မင်္ဂလာစစ်တရားတွေကိုဆက်လက်စီးပူးနိုင်ကြပါစေ။အဲ့ဒီလိုမင်္ဂလာစစ်ဖြစ်တဲ့ဒါနသီလဘာဝနာကုသိုလ်စစ်တွေကိုဆက်လက်စီးပူးပြီးတော့ပါရမီတွေဖြစ်ပြီးတော့နောက်ဆုံးမှအဲ့ဒီပါရမီတော်တွေကြောင့်ဩနာတေယိဒုက္ခပိကင်းဝေးရာဖြစ်တဲ့နိဗ္ဗာန်ကိုမညံဖူညံဖြင့်လင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်း။ကဲယနေ့ပြုတဲ့ကုသိုလ်တွေကိုတတ္တဝါတွေအများတန်းပေးဝေရေစက်ချမယ်။ကဲအားလုံးပဲရေစက်ကွက်ပါလို့ရှိရင်ကိုင်းမပါလို့ရှိရင်လည်းပဲလှုပ်ချပြီးတော့ like ဆို